ကျေးဇူးတော်ရှင်အကမဟာပန္တိတာမောဂုတ်ဆရာတော်ဖရာဟောကြားတော်မူသောတစ္ဆာလေးပါးတရားတော်နှင့်ဝိပဿနာလုပ်ငန်းစဉ်ပြန်ပွားရေးအတွက်2002ခုနှစ်မှစ၍အမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်ဖရီမောင့်မြို့ရှိထေရဝါဒကပ္ပယကာရကအဖွဲ့သည်ဤတရားများကိုအသံပုံမှုကောင်းမွန်အောင်ပြင်ဆင်ပြီး MP3 သို့ပြောင်း၍ဓမ္မဒါနပြုပါသည်ကျေးဇူးတော်ရှင်ဧကမဟာပဏိတ္တမုဂုတ်ဆရာတော်ဖျားကြီးမန္တလေးမြို့ဦးချစ်ဆွေဓမ္မယုံဘော်တွင်ဆက်ရှိရဲ့2လ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောရှင်သာနာယဟန်အားဒိဋ္ဌိခွာပေးပုံတရားတော်အမြဲအိမ်လို့မှတ်ထားကြဇံပါလို့သတိပေးလိုက်နော်အပဲလေးပါဆိုတာဘာပါလိမ့်မြဲအိမ်သတ္တဝါတွေအမြဲအိမ်လို့မှတ်ထားကြပါနော်စတ္တရောဘာယတကဂေဟသရိတာအပါယပဲလေးပုံစတ္တရော၄ပါးကုန်သောအပါယပဲလေးပုံတို့တကဂေဟသရိတာအမြဲနေရမိမိအင်္ဂါကြီးရှိဖြစ်ပါပဲလို့ဓမ္မဗရကဆိုထားလို့အော်ပဲလေးပါဆိုတာတို့အမြဲနေတယ်အိမ်ပါကလားလို့မှတ်ထားရမှာနော်ငရဲ့တရိတ်ဆံရဲ့ပြိတ္တာရဲ့သူကဲရဲ့ဒီလေးကူပါတဲ့တော့မြတ်တယ်နည်းပါဘုရားအမြဲနေတဲ့မိမိအင်္ဂေဟာကြီးလို့မှတ်ထားကြတယ်အဲ့ဒီအမြဲနေရဘရူပုလို့ရောက်ရသရောလို့ဒကာဓမ္မတွေကမေးတော့အင်းအကုသိုလ်တွေများလို့ပေါ့ဖျားလို့ဆိုတော့ဒါရမ်းမှန်ပြီးဖြေတာလို့မှတ်ရဒီထဲမှာသတိအထက်ဆုံးကိုမေးလို့ရှိရင်ခန္ဓာ၅ပါးယုံနာ၅ပါးကိုငါထင်းနေတဲ့သက္ကာယဒိဋ္ဌိကြောင့်ရောက်တာလို့မှတ်ပါမှန်ပါခန္ဓာ၅ပါးငါထင်းနေတဲ့ဘာလဲသက္ကာယဒိဋ္ဌိကြောင့်ရောက်တာဩဒါဖြင့်ဒီရဓမ္မတွေတရားဘုန်းကြီးကဒီဟာကမှဖြင်းဖြင်းဖြုတ်မပြေးလို့ရှိရင်ဖြင့်အခုအလဲလာပြီတော့ကြနေရပြန်ကြမှာပဲမဆိုးရဘူးလားအခုလည်းလာပြီးတော့ကြနေရပြန်ကြမှာပဲလို့ဆိုတော့ဩတပည့်တို့ဖြစ်ချက်တင်လာပါလားဒီကမိတုံးကိုဖြင့်ဒါဖြုံးမိအောင်ဖြုံးလိုက်မယ်ဆိုတဲ့အဓိပ္ပာယ်ကိုဖြင့်တဲ့မရအရယူပါလို့တိုက်တွန်းလိုက်ပါလေမှန်ပါဘူးမရအရယူပါလို့နော်၎င်းတက္ကရာဒိဋ္ဌိမဖြုတ်ဖင်းတဲ့ဝိပဿနာလောက်လုတ်ခဲ့တော့လေအနဲ့တဲ့ဝိပဿနာဖြစ်လို့မဉဏ်ဖူဉဏ်ဆိုတဲ့ပယ်လေးပါးကပိတ်တဲ့ဉာဏ်ကိုမရနိုင်ဘူးလို့မှတ်ပါဟုတ်ပါဘူးသက္ကာရိတိမဖြုတ်ဖဲနဲ့ရုပ်ဖြစ်ပြက်နာမ်ဖြစ်ပြက်ဝေဒနာဖြစ်ပြက်စိတ်ဖြစ်ပြက်ဒေဂုတ္တရမတွေကအထုညာတော့လေတဲ့အနဲ့တဲ့ဝိပဿနာဖြစ်နေသောကြောင့်မဉဏ်ဖူဉဏ်ကိုအနန္တရတ္တိနဲ့ကျေစုပြုမဲ့ဝိပဿနာဘလဝဝိပဿနာအာရှိတဲ့ဝိပဿနာမဖြစ်ပါဘူးလို့မှတ်ထားပါမှန်ပါဗျာဒါဖြင့်ဒီဃာရမတွေဒိဋ္ဌိအရင်ဖြုတ်ရမယ်ဆိုတာသိကြပါလားသိကြပါဗျာဝိပဿနာမလုပ်ခင်ဘာလုပ်ရဒိဋ္ဌိဖြုတ်ရမှာဗျာဩဟုတ်ပြီနေကြပါပြီတဲ့တော့3ရက်ရှိအောင်ပြောတော့အရေးကြီးလို့ဘုန်းကြီးဒီဃာရမတွေကမှတ်ပါနော်မှန်ပါဗျာအာဘုန်းကြီးတနေ့ဆိုလိုက်တာလေးကိုဘူးတဲ့ပြောနေတယ်ဆိုတော့ဥစ္စာအချို့နားလည်ပြီးသားလည်းရှိကြပါတယ်အချို့တော့လည်းသုံးရက်ပြောမှသာလဲရှင်းလင်းပြီးဒီကလာသွားတော့တယ်ဆိုတာကလည်းပုံကူတွေကအမျိုးမျိုးရှိကြတယ်မှန်ပါဗျာဒါကြောင့်ခိုင်းတဲ့ခိုင်းမြဲတဲ့မြဲပြီးဒီကလာအထုတ်ပြီးလာကြရတာတွေဟာအပင်ပိတ်စီရတဲ့တက္ကရာရီဒီဖြုံလုံးကိုတော့မပြောလို့ရှိရင်ဖြစ်ကုန်မဖြစ်လို့ပဲလို့သုံးရက်ကြချက်မှန်ပါဗျာဒါဖြင့်ငါဓမ္မတို့ဝိပဿနာအလုံးနဲ့တက္ကရာရီဖြုံမှုအလုံးရှင်းတော့ဘယ်သူထားကြမလဲသက္ကာရိဋ္ဌိဖြုတ်မှုအဲသက္ကာရိဋ္ဌိဖြုတ်မှုကိုရှင်းထားရမယ်နော်အဲ့ဒီသက္ကာရိဋ္ဌိမဖြုတ်နိုင်ကြလို့ရှင်းရင်သတ္တရဒိဋ္ဌိဥစ္စေရဒိဋ္ဌိသူကလာတာပဲလို့မှတ်လိုက်မှန်ပါဗျာဒီသက္ကာရိဋ္ဌိမှမဖြုတ်နိုင်ရင်ဗာရိဋ္ဌိလာတဲ့သတ္တရဒိဋ္ဌိမှန်ပါဗျာသတ္တရဒိဋ္ဌိနဲ့ဥစ္စေရဒိဋ္ဌိဘုန်းကြီးတို့ဓမ္မတွေလာခဲ့တော့တန်လျာတင့်ုပ်တော့ဖြင့်ဖြည့်ရည်ရဲဆိုတာမှတ်လိုက်ပါမှန်ပါဗျာတန်လျာတင့်ုပ်ဆိုတာဘယ်ဖျားပွင့်ပွင့်သူတင့်ုပ်တင့်ုပ်ဖဲခလုတ်သာတိုက်သွားရဲကြွရွထုံးစံမရှိဘူးမှန်ပါဗျာအဲဒီလောက်ကြအောင်နဲ့နာကြီးနဲ့နာမဆိုရင်တဲ့အတွက်စေနာကောင်းတရာကောင်းနဲ့ဘုန်းကြီးများကပြောနိုင်တယ်ဘုရား
သိနိုင်တဲ့ဘဝဒဂရမတွေကလည်းယူနိုင်တဲ့ဘဝနဲ့ကျုံတဲ့အချိန်မှာအပေးอยู่ဖြင့်လက်ခံကြပါဆိုတော့ဆက်ပြောရတယ်နော်မှန်ပါပါဘုရားညို့ဗျာတပည့်တွေကတာယသမီးရှိပါရဲ့တွေကလည်းအမတန်မှရှုပ်တယ်ဗျာဥဟူဒဂရမတို့ဖွေးဖြစ်တောင်မှရှာစားနေတဲ့အလုပ်ဒါစကားတွေမထည့်ပါနဲ့လို့ပြောလိုက်တယ်မှန်ပါပါဗျာဖွေးဖြစ်တောင်ရှာစားနေတဲ့အလုပ်ကိုခင်ဗျားတို့ကအရေးကြီးပြောပြီးဒီကလာနေလို့ရှင်ဘယ်ဘဝရှာမစားရတဲ့ဘဝရှိခဲ့ကြရတော့ရှိပါပါဗျာဒါကြီးအသာဟိပြီးဒီကလာဒီလိုရှိပါရဲ့ကအခုခါအကြောင်းကမငြင်းညွတ်တော့ဒီလိုဒီလိုဖြစ်နေတယ်ဖေဟာလို့ဦးဒီလိုဒီလိုဖြစ်တာကိစ္စမင်းနဲ့ဒီခန္ဓာရှိလို့ဒီလိုဒီလိုဖြစ်နေတာခန္ဓာသာသိငြင်းတယ်လို့ဆိုတော့သက်္ကာရီပြုတ်လိုက်ငြင်းသွားမယ်အဲ့ဒါငြင်းတယ်လို့ကြိုးစားပါဆိုတာကိုလေးစောစောနဲ့သတိပြလိုက်ပါတယ်မှန်ပါဗျာသဘောပါပြီနော်မှန်ပါဗျာကောင်းပြီဒါပြန်ဥပဒနာအလုံးနဲ့သက်္ကာဖြုတ်တဲ့အလုံးဘာကိုရှေ့ထားရမလဲသက္ကာရဖြုံးမယ်ကျမ်းပါဗျာ။ကောင်းပြီဒါဖြင့်နေရာကြပါပြီ။သက္ကာရဖြုံးမယ်ကျမ်းပြန်လို့ရှင်ခန္ဓာပရိစ္ဆသမုပ္ပါမသိဘဲနဲ့ဖြုတ်လဲအလကားပဲ။မှန်ပါဗျာ။ခန္ဓာပရိစ္ဆသမုပ္ပါမသိဘဲနဲ့ဖြုတ်ခဲ့တော့သက္ကာရဖြုံးမယ်ရှင်းရှင်းပါ။အဲဒါဖြင့်တရားဓမ္မတွေဒီဆရာသုံးလုံးဟာဖြင့်အစဉ်တိုင်းမှပြေဒီကာလဝိပဿနာမရုခင်းသက္ကာရဖြုတ်တက္ကရာဖြုံးမဲ့ကျမ်းလို့ရှိရင်ခန္ဓာယခုပေါ်လာတဲ့ပြိဿသမုပ္ပါသိအောင်လုပ်ပါသဘောကြ။ကျောင်းကောင်းပြီဒါဖြင့်ဒကာဓမ္မတို့ဖြားဆိုဒကာဓမ္မတွေကဓမ္မမွဲဝိနည်းကနေပြီးဒီကလာဓမ္မစာလိုက်တာလို့ဆိုတော့အဲ့ရတဲ့မှာပဲဓမ္မစာတွေရေးစားတယ်ဆိုတော့လာခြင်းလည်းလာကြမှာပေါ့ဗျာ။ဒါပါဗျာ။မလာဘူး။ဒါပါဗျာ။မင်းလာလို့ရှိရင်စာတဲ့စိတ်ကလေးပေါ်လာနော်။အင်းဒါပြိဿသမုပ္ပါအစာလေးပေါ်တရားဓမ္မတို့မှန်ပါပါဓမ္မစာရဲ့စိတ်ကလေးကဘာပါလဲပြိဿသမုပ္ပါဩော်ဒါဖြင့်ခန္ဓာပြိဿသမုပ္ပါသိရမယ်ဓမ္မစာကျင်တာကလက်ကစာကျင်တာလားပါဇက်ကစာကျင်တာလားအင်းဒီစာရဲ့စိတ်ကစာကျင်တာလားဆိုတော့မဲတော့ပါဇက်ကစာကျင်တယ်လို့တရားဓမ္မတွေလည်းပြောကျင်ပြောမှားမှားလိုက်မယ်ပါဇက်ကမစာကျင်ပါဘူးတရားဓမ္မတို့ဝိနည်းကစာကျင်တယ်ဝိနည်းကစာကျင်တဲ့စိတ်ကလေးပေါ်လို့သာရမုတ်တဲ့စိတ်ကလေးပေါ်လာလို့ဝါတနာလေးပေါ်လာလို့စားကျင်တာပါမှန်ပါဗျာတနာလေးပေါ်လာလို့စားကျင်တာတပည့်ကြာဘုရုပေါ်လာပါလေတနာလေးပေါ်လာတနာလေးပေါ်လာလို့စားကျင်တာပါဆိုတာသိကြကြသိကြပါလားအင်းဒါရကဓမ္မတွေကဆရာကောင်းဓမ္မကောင်းနဲ့မကိုဘမရှိခရလို့ကြာဘုနာပါလေချွတ်တဲ့ပြိတ္တကာလနေတော့ငါဓမ္မစားလိုက်တာအဲ့ရတဲ့မှာငါဓမ္မစားလိုက်တာလို့ဆိုလို့ရှိရင်တခါရင်စားရင်လည်းစိတ်ကလေးကိုငါလုပ်ပြိတ္တကာလငါဆိုတဲ့သက်္ကာရီတခါရင်ဆွဲပလိုက်မှန်ပါပါမဆွဲဘူးဆွဲပါပါငါဆိုတဲ့သက်္ကာရီဆွဲပလိုက်တော့တရားဓမ္မတို့အနာယူမနာဘူးမှန်ပါပါစိတ်ကိုငါလုပ်ပလိုက်တယ်ဝိညာဏအတ္တတော်သမ္မုပ္ပတ္တိဝိညာဏစိတ်ဆိုတဲ့စားရင်လည်းစိတ်ကလေးကိုအတ္တတော်ငါဟူ၍သမ္မုပ္ပတ္တိအဲရှုလိုက်ငါလို့လှုပ်လိုက်ဆိုတော့စိတ်နဲ့ငါဒီဒကာဓမ္မရစိတ်ဟာစိတ်ငါမဖြစ်နိုင်ဘူးစိတ်ဟာစိတ်ပဲဆိုတော့သေချာမှတ်ပါလားရှင်းပြီနော်အဲဒါပြန်စားကျင်တဲ့စိတ်ကလေးပေါ်လာတာဩပရိစ္ဆေသမုပ္ပါဒ်စားလေးစားကျင်တဲ့စိတ်ကလေးပေါ်လာပဲလို့မှတ်ရမယ်နော်မစားရမနေနိုင်ဘူးမလာဘူးလာပါလားဥပါဒံလာပြီဒကာဓမ္မရမစားရမနေနိုင်ဘူးဘုန်းကပူးနေပြီအစရှိနေတာမပြောကြမစားရမနေနိုင်ဘူးဘုန်းကပူးနေမစားရမနေနိုင်ဘူးဆိုတဲ့စိတ်ကလေးလာပြန်တယ်အင်းဒါပြန်နေရာဓမ္မတို့စားကြတာကတဏှာမစားရမနေနိုင်ဘူးဆိုတော့ကဥပါဒံဟုတ်လားကဲဓမ္မယူယူခဲ့ကြပါဘုရားဩဇာရှိတဲ့ပုဂ္ဂိုလ်ဖြင့်ဓမ္မယူယူခဲ့ကြပါလို့ဝစီကံကမသုံးသုံးပါဘူးဝစီကံသုံးဝစီကံကသုံးမှန်ပါကောင်းမြင်တယ်ဖြင့်တဏှာဥပါဒံကံပေါ်တာပဲပုဂ္ဂိုလ်သတ္တဝါပါသေးမပါပါဘူး။ဘာပေါ်တာပါလဲ။တဏှာပါပါဘူး။ကြက်ကြက်မှတ်ပါတရားဓမ္မ။အမင်းနေတိုင်းစားပြီးကလာတက္ကရာဒိဋ္ဌိတော့ဖြင့်စိုင်းရပယ်တော့မသွားလိုက်ပါနဲ့ဆိုတဲ့ဥစ္စာကိုတောင်းပန်ရတဲ့ဥပါယ။မှန်ပါပါဗျာ။စိုင်းရပယ်မသွားလိုက်ပါနဲ့ဆိုင်းရပယ်မသွားလိုက်ပါနဲ့ဆွေလိုင်းရပယ်မသွားလိုက်ပါနဲ့ဆိုတဲ့ဥစ္စာကိုဒဂရမတွေအားလေးစောစာနဲ့ပဲတဲ့ဒီလေးပဲရှင်းပြပါတယ်နော်မှန်ပါပါဘုရားကောင်းပြီဒါဖြင့်ဓမ္မစာရကတဏှာပေါ့လေဗျာမှန်ပါပါမစားရမနေနိုင်တာကဥပါဒါပါယူခဲ့ပါလို့အပန်ထွက်လာတာကမှန်ပါပါဝိဇိကံမှန်ပါပါဘု
ယူရင်ယူမယူကိုယ်ရင်သွားလိမ့်မယ်ဆိုပြီးကိုယ်ရင်သွားရင်ကာယကံသဘောကြလားသဘောယူရင်ယူခဲ့ကြပါမယူရင်ကျုပ်ထသွားလိမ့်မယ်ဆိုပြီးကျုပ်ကတူလာပြီးပြောရင်၆နှစ်စဉ်ရောက်မှကျုပ်ကကြိုက်တယ်အစရှိသည်နဲ့ပေါ့ဗျာမှန်ပါဘူးဒီလိုကဒဂရမရမထက်ကြဘူးလေဖြစ်ပါဘူးချက်ချက်နဲ့နဲ့ဖြစ်တတ်ကြပါတယ်တဲ့အဲ့တော့ဒဂရမရစာကျင်နာကတဏှာမစားရမနေနေတာကဥပါဒ်အင်းယူခဲ့ပါလို့ခေါ်တာကမသိကမှန်ပါဘူးကျုပ်ထလာခဲ့ရမလားဆိုပြီးထားပဲထားမယ်ဟန်လေးပြန်လိုက်တာကကာယပါဘူးဩဒဂရမရဒါသုံးလို့တော့ဖြင့်ဖြစ်သွားပြီဆိုတဲ့ဥစ္စာညင်းမနေကြပါနဲ့တော့နော်မှန်ပါဘူးဒါတဏှာစိတ်ဒါကဥပါဒံစိတ်ဒါကကံကံဆိုတာစေတနာပေါ့ဗျာစေတနာနဲ့စိတ်နဲ့တွဲရပါပဲဆိုတာဖြင့်ဘာမှညံ့မနေပါနဲ့တော့ဒါကဥပ္ပနလို့သေးလားလို့ပါဗျာနောက်ကဓမ္မတွေသေချာပြောနေတယ်သူများကဏ္ဍပြောတာလားခင်ဗျားတို့ထမင်းစာရာကိုပင်လဲခင်ဗျားတို့မသိလို့အလောသုံးစားလုပ်နေလို့ပေါ်ပြောရတာလားဆိုတာစဉ်းစားပါလောကသုံးစားလုံးနေလို့ပေါ်ပြောရတာဖြစ်ပါတယ်ဆိုတော့သေချာမှတ်ပါဘောင်းမေးတာဖြင့်တဏှာကစားကြင်လာတာရှိတယ်ဆွဲလန်းတာဖြစ်နိုင်ပါမဖြစ်နိုင်ပါဘူးဆွဲလန်းတဲ့တရားကလည်းဆွဲလန်းတာသာဖြစ်နိုင်ပါတယ်အင်းမြင်မြင်ယူပဲလို့អော်နိုင်မှာမဟုတ်နိုင်ပါဘူးဟာဒါဖြင့်သူ့လုံးနဲ့သူပါလားတရားဓမ္မမှန်ပါပါဟင်သူကစားတယ်မှန်ပါသူကမစားရမနေနိုင်ဘူးသူကယူခဲ့ပါလို့អော်တယ်မှန်ပါဗဇီကံနဲ့អော်လိုက်កောင်းနေတာဖြင့်ဓမ္မတွေဒီသုံးခုအလုံးတူပါရဲ့လားလို့မေးမတူပါဘူးဟာအလုံးမတူဘူးဒီပြိဿသမုပ္ပါသူကစားတာတက်တယ်သူကစွဲလန်းတာတက်တယ်သူကစားလို့ဝဇီကံနဲ့អော်တာတက်တယ်မှန်ပါတောင်းတာတက်တယ်မစွနိုင်ဘူးလားစွနိုင်ပါဘူးအဲဒါဖြင့်ဓမ္မတွေဒီလိုသုံးခုအော်သုံးဉာဏ်နဲ့သူပါကလားလို့သိတော့ဘဂဝါတန်တော်မှာလဲဘယ်တော့မှနှစ်ခုသုံးခုပြိုင်မဖြစ်ရဘူးမှန်ပါပါတစ်ခုချုပ်ပြီးမှတစ်ခုဖြစ်ရတယ်ဆိုတော့မှတ်လိုက်ချင်ပါမှန်ပါပါတစ်ခုချုပ်ပြီးမှတစ်ခုဖြစ်ရပါဗျာအဲတစ်ခုချုပ်ပြီးမှတစ်ခုဖြစ်ရတော့စာရာလေးချုပ်ပြီးတော့မှစွဲလန်းတာဖြစ်တယ်မှန်ပါပါသဘောကျစာရာလေးချုပ်မှမှန်ပါပါစွဲလန်းတာဖြစ်တယ်ဆိုတော့စာရာလေးကတဏှာပေါ့ဗျာမှန်ပါပါအဲဆိုတာလေးရငါလားသူလားလောဘတဏှာလားလို့မေးလိုက်ပါလေလောဘတဏှာပါဗျာဩော်ဒါဖြင့်တရားဓမ္မတွေလောဘတဏှာလောဘတဏှာမှန်သိတဲ့အခါကျလို့ရှင်းဖြင့်တဲ့လောဘတဏှာဖြစ်တာကိုလည်းသိတယ်နော်လောဘတဏှာလို့လည်းသိတယ်ဩလောဘတဏှာဖြစ်ပြီလို့ပေါ့သိပါပါဗျာအင်းသူကတော့သိတဲ့အခါကျလို့ရှင်းဖြင့်တဲ့သက်ကာယရောဥစ္စေတာရောမရှိပါအော်လောဘတဏှာဖြစ်တယ်လို့သိဘောဗျာလောဘတဏှာလို့လည်းသိအခုဖြစ်ပေါ်လာတယ်လို့လည်းလောဘတဏှာလို့လည်းအခုဖြစ်ပေါ်လာတယ်လို့လည်းအင်းဒီသိလေးရတရားဓမ္မတွေလောဘတဏှာဆိုတဲ့ဆိုင်ကလေးလည်းဆွဲနိုင်တယ်အခုဖြစ်တယ်လို့လည်းအင်းဒါဖြင့်တရားဓမ္မတို့အလွန်ဘုဒ္ဓံတဲ့အသိပဲလို့မှတ်ကြကြပါနော်ဟုတ်ပါဗျာဘာလေးဒီများပြုတ်သွားလို့ရှင်ဘုရားကဒီဒီကရမတွေချင်းချင်းမြောင်မြောင်နဲ့ဘုဒ္ဓံတဲ့အကြောင်းပြောနေရတာတူဘုန်းကြီးတို့ဒီကရမတွေကအမေးများထုတ်ခဲ့ပြီးရှိတော့လောဘဖြစ်တာလောဘဖြစ်တယ်လို့သိသောကြောင့်လည်းပုဂ္ဂိုလ်သတ်တော်ပြတ်မှန်ပါတက္ကရာရီပြုတ်မှန်ပါဥစ္စာရင်တော့တက္ကရာရီပြုတ်တယ်ပြုတ်ပါပါသဘောကျလားပြုတ်ပါပါအင်းဖြစ်တာကိုဖြစ်မှန်းသိတဲ့အတွက်လဲတဲ့ဒီကရမတို့တဲ့ဥစ္စေတာရီရှိမရှိပါဘူးပြတ်တယ်ဆိုရယ်ယူသေးရမိပါဘူးမိပါဘူးတဲ့တရားထမင်းကြောင့်ထမင်းလေးတော့အာယုံကြောင့်ဖြစ်လာတာပဲသဘောကျလားကျပါပါထမင်းလေးတော့အာယုံနဲ့မနှောတော့မနှောရှိနေတိုက်လို့ဖြစ်တာပေါ့လေဗျာမှန်ပါဘူးတော့မိတာဖြင့်လောဘတဏှာဖြစ်တာကိုသိတယ်တရားဓမ္မတွေမှာဒိဋ္ဌိဘယ်နှမျိုးဆင်တော့နှမျိုးဆင်လောဘတဏှာလို့သိလိုက်ခြင်းကြောင့်တဲ့ငါဆိုတဲ့ဒိဋ္ဌိရှင်သွားတယ်မရှင်းဘူးလားရှင်းပါဗျာငါစားကျင်တာဟုတ်သေးရဲ့လားမဟုတ်ပါဘူးဗျာအဲ့ဒီဒိဋ္ဌိရှင်သွားတယ်ဆိုတော့သိချမှတ်လိုက်အင်းဒါလေးကအခုမှပေါ်လာတာကိုလို့ကောမသိဘူးရှင်းပါဗျာအင်းဒါလေးသိလိုက်တဲ့ဖြင့်တဲ့ဓမ္မတို့ကိုယ်တဏ္ဍာမှာစိတ်ရှင်ပြတ်သေးရဲ့လားစိတ်ရှင်ပေါ်လာတာပဲမဟုတ်ပါဘူးဗျာဒါဖြင့်စိတ်ရှင်ပြတ်တာမဟုတ်ပါဘူးတဲ့ပေါ်လာလေးသိလိုက်တဲ့ဖြင့်ဥစ္စေရာဒိဋ္ဌိလည်းရှင်းပါတယ်ဟုတ်ဥစ္စေရာဒိဋ္ဌိဆိုပြတ်သွားတယ်လို့ယူတာကိုမှန်ပါဗျာ
တပည့်ကြ။ဟုတ်ပါ။ကဲဒါပြင်ဒါလေးကလည်းတင့်နှစ်ဆိုတော့တင့်မှာဖြစ်တယ်နှစ်မှာပြတ်တယ်ဆိုပြီးဒကာရမကသူအစားထိုးထားခဲ့တယ်ဟရိယဝတ္ထုပေါ်မှာ။မှန်ပါဗျာ။စားကျင်တာလေးချုပ်ပြီးဒကာလာဒကာရမတို့စွဲလန်းတာလေးကြံနေခဲ့။ကြံနေပါဗျာ။အင်းစွဲလန်းတာလေးကြံနေတော့ဒကာရမတို့ကစဉ်းစားတာဗောတဲ့။စွဲလန်းအဲဒီအရင်ကသူ့ဟာသူပေါ်တာပဲလားစားကျင်တဲ့စိတ်ကြောင့်ဆွဲလန်းမှုတိုးလာတာလားလို့စဉ်းစားကြည့်တယ်ဒါဖြင့်စားကျင်တဲ့စိတ်ကချုပ်သွားတဲ့တရားကအကြောင်းဟုတ်ပါဘူးသူကအကျိုးတရားမင်းဆိုနိုင်မလားဟုတ်ပါဘူးအဲအကျိုးတရားတော့ဆိုနိုင်တော့ဩချုပ်သွားတဲ့အကြောင်းတရားစားကျင်တဲ့စိတ်ကလေးအကြောင်းတရားဟာအကုန်များရုပ်သိမ်းသွားသလားလို့မေးတော့ဩဆွဲလန်းတာအစားထူးထားခဲ့တယ်တပည့်ကြစားရင်လည်းစေရသူ့ဟာသူအကုန်ယူသိမ်းသားသလားဆွဲလန်းတာအစားထိုးထားခဲ့ဆွဲလန်းတာအစားထိုးထားခဲ့တပည့်ကြဒီဆွဲလန်းတာကတရားဓမ္မတော်ဆိုရင်မလာလူစားခြင်းရဲ့မတ်တပ်သေးတယ်ဆွဲလန်းနေစိတ်တမလာဘူးဆိုရင်မသေးဘူးလားသေပါဗျာတဘောပါလားဩော်ဒါဖြင့်ဒီဆွဲလန်းတဲ့စိတ်ကလေးဟာဘုရားများအကြောင်းဆက်ထားခဲ့ပါလိမ့်မလဲဆိုတာအမေထုတ်လိုက်စမ်းစားခြင်းနဲ့စားခြင်းနဲ့စိတ်ကအကြောင်းမှန်ပါဗျာထုတ်သွားပြီးတော့ကျေးဇူးပြုခဲ့။ဟုတ်ပါဘူး။ကဲမင်းဆာလန်ဒီဆွဲလန်းတဲ့စိတ်ပေါ်ရတော့လို့မဆိုတော့လို့ဆိုပြီးခဲ့ဆိုဓမ္မတဘောအဖြစ်ကျေးဇူးပြုထားခဲ့။မှန်ပါဘူး။မပေါ်ရဘူးလား။မပေါ်ပါဘူး။အော်ဒါဖြင့်စားရင်တဲ့စိတ်ကလေးချုပ်သွားမှုဒီဒကာဓမ္မတို့အင်းသူ့ဟာသူတတ္တိအထေသာချုပ်သွားတယ်တတ္တိကတော့ဖြစ်ရတော့ဆိုတဲ့တတ္တိကတော့ပြေးခဲ့။မှန်ပါဘူး။ပြေးခဲ့ဘူး။ပြေးပါဘူး။ဒါဖြင့်ပြသွားတာလားတဲ့အကြောင်းနဲ့ကျိုးဆက်နေပြန်သလားအကြောင်းနဲ့ကျိုးဆက်နေပြန်ပါဘာဒါဖြင့်ဒကာဓမ္မတို့ဥစ္စေတ္တိသည်စင်နာသေးချာတော့ဖြစ်နေပါဘုရားအကြောင်းကျိုးကဆက်ပြန်တာဘုရားပရမစိတ်ချုပ်သွားတာဒီလုံးဝဘာမှနောက်ထပ်မပေါ်လာဘူးလို့ဆိုရင်ဥစ္စေတ္တိသည်ဖြစ်မှန်ပါဘုရားအကြောင်းကြောင့်အကျိုးလေးတစ်ခုဆက်မထားခဲ့ဘူးဆက်တယ်အဲအကြောင်းကြောင့်ကျိုးလေးတစ်ခုဆက်ပြီးဒီကံလာထားခဲ့တော့အဲဒါဖြင့်ဒဂရမတို့အကြောင်းကျိုးဆက်တာလေးမသိလေရဘူးသိလေရပါအင်းသိလေရတဲ့တွေ့တဲ့ဖြစ်ပြီးပြတ်တာပဲနာရီသေးပြီးပြီးတာပဲဒီလူယူမျိုးဟုတ်သေးရဲ့လားဟုတ်ပါဘူးဗျအင်းနဲ့ဒုတိယအကျိုးတရားလေးပေါ်သေးတယ်ဆိုတာကိုပိုင်မလားပိုင်ပါဗျာဒါဖြင့်ဒုတိယအကျိုးတရားဒီပထမအကြောင်းတရားနဲ့သေသေးချာချာဆက်တော်တယ်ဆိုတာသိပြီးဒီကလာနေတဲ့တွေ့တဲ့ဥစေရာလေးဆိုတော့ပြတ်တယ်လို့ယူလိုက်တာအခုဒီလိုယူလို့ရသေးရဲ့မရပါဘူးမပြတ်လို့ဒုတိယပေါ်တာပေါ့မှန်ပါဘူးတဘောကြဒါဖြင့်ဒကာဓမ္မတို့အခုပြောလိုက်တဲ့ပရိစ္ဆေသမုပ္ပါသုံးလုံးထဲမှာနှလုံးကိုလဲလဲပြောလိုက်တာနဲ့သက်ကာယဒိဋ္ဌိကိုရှိသေးရဲ့မရှိပါဘူးခိုင်မြဲတဲ့သတ္တရာကိုမရှိပါဘူးခိုင်မြဲတဲ့သတ္တရာရှိမှဆိုရင်ရှေ့စိတ်မချုပ်ရဘူးချုပ်ပါဘူးဟုတ်ကူလားမှန်ပါဘူးအာသူပြီးပြီးတာပဲဘာမှသူချုပ်ပြီးဘယ်လိုမှကျေးဇူးမပြုခဲ့ဘူးဆိုလို့ရှိရင်လည်းဥစေတ္တိသိလာမယ်ဟုတ်ပါဘူးအခုတော့စားခြင်းဒါလေးချုပ်သွားမယ်ဆွဲလန်းရဲ့ဆိုတဲ့တရားလေးကပေါ်ပြန်တယ်ဟုတ်ပါဘူးမပေါ်ဘူးလားပေါ်ပါဘူးပေါ်ခြင်းကြောင့်သူပေါ်တာထောက်လိုက်လို့ရှိရင်အရင်ကြောင့်ဒီဒကာဓမ္မတို့အကုန်ယုတ်သိမ်းသွားတာလားတတိကျေးဇူးပြုခဲ့သလားတတိကျေးဇူးပြုခဲ့ပါဗျာတတိကျေးဇူးပြုခဲ့တယ်ဆိုတာကောင်းကောင်းရှင်းပါဗလားရှင်းပါဗျာဒါဖြင့်ဒိဋ္ဌိသုံးမျိုးရှင်းမယ်မှန်ပါဗျာစင်နေဘူးလားပြန်ပါဗျာအင်းစားခြင်းနဲ့လောဘကလေးပေါ်လာတယ်လောဘကလေးကိုသိတုံးကဒကာဓမ္မတို့အင်းနဲ့သက္ကာရတိငါစားခြင်းလားမဟုတ်ဘူးဒါလောစားရစိတ်ကလေးလောဘစိတ်ကလေးစားခြင်းလားဆိုတော့သိသိသက္ကာရတိပြုတ်ခွပါတယ်မှန်ပါဒီတရားလေးချုပ်သွားတာမြင်လိုက်တဲ့ဖြင့်လည်းအင်းဒကာဓမ္မတို့သက္ကာသတ္တရတိရှိသေးရဲ့လားရှိပါဗျာသူပင်ချုပ်သွားတဲ့နောက်တရားလေးကပေါ်လာတာထောက်လိုက်ပြန်တော့လေသူတတ္တိကရုပ်သိမ်းသွားတယ်လားယေရှုပြုခဲ့သလားယေရှုပြုခဲ့ပါဗျာအင်းယေရှုပြုခဲ့တာသိတော့ဘယ်ဒိဋ္ဌိရှင်သွားတယ်ဥစ္စေတ္တိရှင်သွားတယ်ဥစ္စေတ္တိဒိဋ္ဌိရှင်သွားတယ်ဆိုတော့ဩဒိဋ္ဌိသုံးမျိုးရှင်သွားပြီတပည့်ကြကြားပါကြားပါဘယ်သုံးမျိုးရှင်ဒိဋ္ဌိသုံးမျိုးရှင်သွားပါဗျာတက္ကာယဒိဋ္ဌိသတ္တရဒိဋ္ဌိဥစ္စေတ္တိဒိဋ္ဌိဒိဋ္ဌိသုံးမျိုးရှင်ဟုတ်ပါဘူးအဲဒါဓမ္မတွေနောက်ကြတယ်လေဒါကဒကာဓမ္မတွေအားထုတ်တဲ့အချိန်မှရှင်းရှင်းလင်းပြောလိုက်ပါတယ်အားထုတ်တဲ့အချိန်မှဒါမတွေးပါနဲ့ဩခုဆရာဘုန်းကြီးပြောတဲ့တိုင်းနားလည်ပြီးထားတာသာဝန်ထဲမှာပိုက်ထားလိုက်တော့အားထုတ်တဲ့အချိန်ကျတော့ဩဖြစ်ပြီဩပြက်ပြီဩဖြစ်ပြီဩပြက်ပြီဒီလိုသာအားထုတ်ပါဒါဒကာဓမ္မတွေကိုရှင်းဥစွာဆရာတော်ဝန်ရှိလို့ဆရာတော်ဝန်ရှိတဲ့အကုန်ယုံပြီးဒီကလာပြောတာလို့ကမှတ်လိုက်တော့မှန်ပါဗျာဒကာဓမ္မတွေကဟိုအားထုတ်တဲ့နေရာမှာဟိုဓာရီဖြုတ်နေဘူးမလို့တော့မှန်ပါဗျာလို့သေးလားမလို့ပါဗျာမလို့တော့ပါဘူးတဲ့ကရှင်းမှာဟုတ်လားရှင်းပါဗျာရှင်းတော့
ဘုရားဓမ္မလေးကပြိဋ္ဌာန်မှုပါလားနားလေလို့ဒီဒိဋ္ဌိသုံးမျိုးဆင်သွားတာနော်မှန်ပါဗျာပြိဋ္ဌာန်မှုပါလားနားမလဲမယ်သိပါပါဗျာဒိဋ္ဌိသုံးမျိုးမဆင်မဲနဲ့ဟောတာလေးဖြစ်ပြန်ပြီပြက်ပြန်ပြီဒါလေးဖြစ်ပြန်ပြီပြက်ပြန်ပြီနောက်ကမဲ့နဲ့ရှုနေမမရဘူးမှန်ပါတပည့်ကြရပါမလဲရပါဗျာဘာခံနေဒိဋ္ဌိခံနေတယ်ဒိဋ္ဌိရှင်းကျင်လည်းဘာနားလဲရမလဲခန္ဓာပရိစ္ဆေသမုပ္ပါနားလဲရမလဲခန္ဓာပရိစ္ဆေသမုပ္ပါဆိုတာရှင်းရှင်းပြောလိုက်ပါတယ်စပရိစ္ဆေသမုပ္ပါကသူ့မှာသူအဝိဇ္ဇာကစတဏ္ဏသင်္ခါရတွေနဲ့ဇာတိဇရာမရဏတွေနဲ့ငါတောကပရိဒီဝဒုက္ခခင်ဗျားတို့ကလည်းတောကပရိဒီဝမရှိသေးပါဘူးမှန်ပါဘူးအဝိဇ္ဇာသင်္ခါရဆိုတာအတိတ်ကပြီးခဲ့တာခင်ဗျားတို့နဲ့ဘာဆိုင်လဲဆိုင်ပါဘူးအဲ့ဒါကြီးနားလဲဖို့မလိုပါဘူးမှန်ပါဘူးဘုရားသေချာသင်္ခါရဆိုတာတရားဓမ္မတော့အတိတ်ဘဝမှာမှန်ပါဘူးအဲ့ဒါခင်ဗျားတို့ကလည်းရှိသေးရဲ့ရှိပါမရှိဘူးယခုပေါ်လာသိဖို့ပဲရေးကြည့်တယ်မှန်ပါဘူးအင်းတရားဇာတိဇရာမရဏဆိုတာခင်ဗျားတို့မှာအခုရှိရလားမရှိပါဘူးဘယ်ရှိတဲ့ဇာတိဇရာမရဏဆိုတာအနာဂတ်မှာပေါ်လာမှန်ပါဘူးအဲ့ဒါလည်းနားလည်ဖို့မလိုပါဘူးကသူကဒီနေ့ပစ္စည်းမှန်ပါဘူးခန္ဓာပရိစ္ဆေသမုပ္ပါယခုပေါ်တဲ့ပရိစ္ဆေသမုပ္ပါနားလည်ဖို့ရေးကြည့်တယ်မှန်ပါဗျာရှင်းမလားရှင်းပါဗျာဒါဖြင့်ရှင်ဘုရားလက်ထက်မှာကြားရတယ်လို့ဥပါဝင်မဲ့ဆိုခြင်းသေးလားဆိုနိုင်ပါဘူးမဆိုခြင်းနဲ့ဥပါရောဆိုခြင်းသေးလားဆိုနိုင်ပါဘူးဗျာဆိုရင်လွဲမယ်တဲ့မှန်ပါဗျာဆိုရင်လွဲမယ်မရှိတာခင်ဗျားတို့အလကားလုပ်နေတာလို့မှန်ပါဗျာသွားကြရပါဗျာဒါနဲ့ဝိဇ္ဇာပိဇ္ဇာသင်္ခါရဆိုတာယခုဘဝလားအတိတ်ဘဝလားယူနာအတိတ်ဘဝပါဗျာခင်ဗျားတို့သာနာပြင်ဥပဒနာရှုလို့ကိုမြင်ပါလားမမြင်ပါဘူးခင်ဗျားတို့သာနာကအဲ့ဒီတရားတွေရှိသေးရလားမရှိပါဘူးဗျာဒါနဲ့အတိတ်မရှုကောင်းမှုဆိုတာသိကြပါလားမသိကြပါဘူးဗျာဒါကဇာတိဇရာမရဏဆိုတာဥပါဝင်လို့ဥပါရအနာဂတ်ဘဝမှန်ပါပါအင်းခင်ဗျားတို့နဲ့တွေ့ကြုံလားတွေ့ကြုံပါအဲ့ဒါရင်းနားလည်းနေလည်းဘာမှမဆိုင်ပါဘူးရှုလို့လည်းဖြစ်ပါရဲ့လားမဖြစ်ပါဘူးဒါဖြင့်ယခုပေါ်တာယခုရှုဆိုတော့ခန္ဓာယခုပေါ်တဲ့ပရိစ္ဆေသမုပ္ပါအစမီးရမယ်အလယ်မီးရမယ်ဆုံးမီးရမယ်မှန်ပါပါရှင်းမလားရှင်းပါပါယခုခန္ဓာပရိစ္ဆေသမုပ္ပါကြီးအစလည်းဆုံးသုံးပါးလုံးမီးရမယ်လို့မှတ်လိုက်စမ်းမလားမှန်ပါပါယခုခန္ဓာပရိစ္ဆေသမုပ္ပါကြီးစာနဲ့ဘုရားပြောရအောင်အဲ့ဒါမိအောင်ညာနဲ့လိုက်နိုင်ကြလို့ရှိရင်ဖြင့်တရားဓမ္မတို့ညနေအားထုတ်မနေ့ရပါတယ်လို့သတ်မှတ်ပါဘာမှဘာမှတန်လျာရှိမနေနဲ့ညနေအားထုတ်မနေ့ပဲလေးပါးတကားပိတ်တဲ့သောတာပတိမသေချာရတယ်လို့သတ်မှတ်ရောင်းပြီးတရားလည်းမနေနဲ့တော့နော်မှန်ပါဘူးဒိုင်းဒါဖြင့်ဥပါအောင်တို့တရားသစ်တို့ကောင်းကောင်းရှင်းပါရှင်းပါဗျာရှင်းပြီနော်အတိတ်လည်းခင်ဗျားတို့နဲ့ဆိုင်ရင်လားဆိုင်ပါဘူးရှုလို့ပဲဖြစ်ကြလားဖြစ်ပါဘူးဗျာအနာဂတ်ကိုဆိုင်ရင်လားဆိုင်ပါဘူးရှုလို့ပဲဖြစ်ကြလားဖြစ်ပါဘူးဗျာဒါဖြင့်မနေ့ကပရိစ္ဆေသမုပ္ပါကြီးရှုပြန်တော့ဘာရပါ့မလဲရပါဘူးဘာဆိုင်လို့ညမနေ့ကပရိစ္ဆေသမုပ္ပါကြီးခင်ဗျားတို့အတိတ်ကြီးပဲဥစ္စာယခုခန္ဓာရဲယခုပေါ်တာယခုနောက်ကညာလိုက်နိုင်ဖို့ပဲအရေးကြီးတယ်မှန်ပါပါဗျာယခုခန္ဓာရဲပေါ်တာကိုယခုညာလိုက်နိုင်ဖို့ပဲအရေးကြီးတယ်ဆိုတာတော့ဖြင့်အော်ဒီချက်သိရကြီးတဲ့ချက်ပါလားလို့ဒဂါရမတွေမှိုက်စမ်းမှန်ပါဗျာတပည့်ကြရပါဘူးယခုခန္ဓာထဲမှာအခုစားကျင်တဲ့စိတ်ပေါ်လာတယ်အဲ့ဒီနောက်ကနေပြီးဒီကလာဒဂါရမတို့ညံလိုက်ဖို့အရေးကြီးတယ်မှန်ပါဗျာယခုစွာလန်းတယ်စွာလန်းတဲ့နောက်ကနေပြီးညံလိုက်ဖို့ယခုကံဖြစ်တယ်ကံဖြစ်တဲ့နောက်ကနေပြီးတော့ညံလိုက်ဖို့ညံလိုက်ဖို့ဆိုတော့ဩအရှိနောက်ကအသိလိုက်ရမှာပါလားတပည့်ကြမှန်ပါဘယ်လိုပါလဲအရှိနောက်ကအသိလိုက်ရမှာပါမရှိနောက်ကအသိလိုက်ရင်သွားရပေါ့မှန်ပါဗျာဒါကြင်ဒကာရမတို့ဘယ်လိုမှတ်ကြမလဲအရှိနောက်ကအသိလိုက်ရမှာပါအရှိနောက်ကအသိလိုက်ရမှာအရှိနဲ့ဆိုတဲ့ဥစ္စာယခုပြစ္ဆုတ်ပါမှန်ပါအသေးဆိုတာလည်းယခုပြစ္ဆုတ်ပါပြစ္ဆုတ်ပါပြစ္ဆုတ်ပါခြင်းမှကြိုက်တော့မယ်ဆိုတာသေသေးချာချာမှတ်ပါမှန်ပါအရှိနောက်ကအသိလိုက်ရမှာပါအဲ့ဒါနဲ့အရှိကလည်းပြစ္ဆုတ်ပါအသိကရောပြစ္ဆုတ်ပါဗျာဩဒီလည်းဆိုတော့တွေ့ကြတာပေါ့ဗျာမတွေ့ဘူးလားတွေ့ပါဗျာအင်းတွေ့တယ်ဆိုလို့ရှိရင်ဖြင့်မောင်မရတို့ပူရရှိသေးလားမရှိပါဘူးဗျာအင်းအိဋ္ဌံနဲ့မက္ကံနဲ့တန်းပါမှန်ပါဘူးမတန်းဘူးလားတန်းပါဗျာအဲ့ဒါကိုဒကာဓမ္မတို့ယခု၃မျိုးပြလိုက်တယ်နော်၃မျိုးပြလိုက်တော့ရှင်အာနန္ဒာကကဲကွာတဲ့မင်းဝါ၄၀တိုင်တိုင်စန္ဒမင်းကြီးလက်ကြီးလာပြီဝိပဿနာလုပ်လို့မင်းလုပ်တယ်လောဘိတ္တကလာလာမင်းဒီဒုက္ခခတ်သိငိမ့်နဲ့နိဗ္ဗာန်လည်းမရဘူးမရတယ်ပြင်မဲ့မှာပြန်ပြန်ပြိတ္တကလာကြောက်လန့်တာလည်းပေါ်တယ်ကြောက်လန့်တာလည်းပေါ်တယ်ဒါဖြင့်ငါဘယ်နဲ့လောကမတုံးဆိုတဲ့အတ္တဒိဋ္ဌိကလည်းပြန်ပြန်ပြိတ္တကလာတက္ကရာဒိဋ္ဌိကလည်းပြန်ပြန်ပြိတ္တကလာပေါ်နေတယ်ဆိုတော့မင်းဟာသေချာမှတ်ပါကွာတဲ့ပရိစ္ဆေသမုပ္ပါယခုဖြစ်တဲ့ပရိစ္ဆေသမုပ္ပါ
ကိုနားမလဲဘဲနဲ့မင်းရှုနေတဲ့အတွက်မင်းဟာကုသိုလ်မရဘူးလို့တော့ငါမဟုတ်ဘူးကုသိုလ်တော့ရတယ်နိဗ္ဗာန်မရဘူးกว่าရှင်းရှင်းပါပရိစ္ဆေသမုပ္ပါလည်းနားမလဲဒိဋ္ဌိမဖြုတ်ဘဲနဲ့ရှုနေရင်ကုသိုလ်တော့ရပါတယ်နိဗ္ဗာန်တော့ရပါတယ်ဒိဋ္ဌိခံလို့ရှင်းမလားရှင်းပါတယ်ဩဒါဖြင့်တရားဓမ္မဒုတိယစကားဟာအတော်ကိုအရေးကြီးပါလားဆိုတော့ဥစ္စာသေးသေးချာချာပေါ်လာဟုတ်ပါဘူးဘယ်ခက်ခဲတာမှမကြဘူးတဲ့စကားပဲဆိုတာလေတကားပြတ်မှတ်ရမှာမှန်ပါပါဘုရားရှင်းပြီနော်ရှင်းပါပြီဟုတ်ပြီဒါဖြင့်ဟောဒီသုံးခုပါတကားတော့သမင်းစားတယ်မစားရမနေနိုင်ဘူးဟုတ်ယူခဲ့ပါဟောတယ်ဟုတ်တဏှာဥပါဒကုသိကယူခဲ့ပါလို့ဟောတာငါ့ကိုလာခဲ့ရမလားဆိုင်ကာယကံဖြစ်မှာသဘောကျလားဟုတ်ပါဘုရားဒါဖြင့်တကားတော့အော်ဒီနေရာမှာလေသမင်းစာရသနာဝါပြီးတော့တယ်သမင်းစာရလားဒေဝစာရလားလာမေးဖို့လိုတော့ရှင်းပြီလားအဲသမင်းစာရလားဒေဝစာရလားဆိုရင်မသိရင်မသိရင်မသိရင်ဒေဝစာရဒီကံမြောက်သွားမြောက်ဘူးလားနေရင်ကာမဘဝပြည့်စရာဒေဝစာတိယဒေဝရဲ့မှာဇာတိသွားခင်ဟုတ်လို့တော့သူတဏှာဥပါဒံကံကိုပြန်ဒါကလည်းအကုသိုလ်ဒါရောအကုသိုလ်နင်းနေကြပြန်သူ့အုပ်ချုပ်တဲ့ကံဘာကံခွန်မလဲအကုသိုလ်ဟာအကုသိုလ်ကံပဲကာမဘဝဖြစ်เสียအဘယ်ဇာတိအဲ့ဒီဇေဝတွေမှာဇာတိသွားဖြစ်နေရတော့ပြီးသွားဖြစ်တယ်မှန်ပါဘူးကဲဥပါကြောက်เสียလန့်เสียမကောင်းဘူးမှန်ပါဘူးအဲကိုဓမင်းကိုရှားတာဘုရားခိုးရှားတာမှတ်လို့ဒုံးလို့ခင်ဗျားတို့ကရှားမရှိကြနဲ့မှန်ပါဘူးရိပ်မိလားမှန်တယ်ရှားရှိခြင်းသိတဲ့တို့တရားဓမ္မတွေဟမ်ကိုဓမင်းကိုရှားတာဘာလို့များရှိသူဟာသူမှမသိတော့ခဲ့ကြီးပဲဟုတ်လားသူကထိုင်နေတာကနေတာမှပေါ့မှမသိတဲ့ပုဂ္ဂိုလ်ကယူလို့ပြောနေတာမှန်ပါဘူးမဆုံးနိုင်ဘူးလားကိုယ်တော်မင်းကိုစားတာဗာပြည့်ရှိတယ်သူကျွတ်တော့ဖြင့်ကိုယ်တော်မင်းကိုစားတာပြည့်ရှိတယ်လို့မယူပါဘူးခိုးစားရင်တော့ဟုတ်တယ်အပြည့်ရှိတယ်အခုတော့ကိုယ်တော်မင်းကိုစားတဲ့ဥစ္စာပဲကိုယ်စားလို့ကိုထစားလိုက်တာဘာကိစ္စရှိတယ်ဘာမှကိစ္စမရှိဘူးတဲဥမွေရတယ်ပြောရိပ်မိဘူးလားကောင်းပြီဒါဖြင့်အော်ဒီလိုရှင်မင်းနဲ့တွေ့ရတာလွန့်စရာမရှိအောင်ဖြစ်နေပါပေါ့လားလို့ခင်ဗျားတို့ကပြောချင်ပြောပြောချင်ကြဘူးလားလွန့်စရာတော့မရှိဘူးပြောဖို့လည်းပြောနည်းနည်းမှလောက်လို့မရဘူးဆိုတဲ့အိပယ်မျိုးခင်ဗျားတို့မှရောက်သွားမယ်စိတ်ထဲမှာသိကျင်းကြသွားမယ်ဆိုပါတော့မကျင်းကြပြီဘူးလားဘာလို့လဲကျင်းကြတာတော့မေးတော့ငါတို့ချောင်းချောင်းလေးလားလို့ဘာမှမသိဘဲနဲ့တောင်းနေလားလို့ကျင်းကြတယ်တပည့်ကြလားဘယ်နဲ့ရင်ကျင်းကြတာတောင်းနေတယ်ဆိုတော့ကလေးလိုနေလာတယ်ဘယ်နဲ့ဆိုကြလဲကလေးကတောင်းနေတာပဲကိုကလေးတောင်းနေတယ်လို့ကိုလူကြီးသာဖြစ်နေတယ်ကိုခန္ဓာပရိစ္ဆေသမုပ္ပါဒ်ကိုကိုမသိဘူးမှန်ပါဗျအဲ့ဒါတောင်းနေပဲမကြဘူးတောင်းနေပါဘူးအဲ့ဒါတောင်းနေတဲ့ပုဂ္ဂိုလ်ကိုတောင်းမနေဘူးပြောတဲ့အခါကျလို့ရှင်ကျင်းကြတယ်လို့ဖြစ်လာမှန်ပါမသိတာသိအောင်ပြောလို့ရှိရင်ဖြင့်ကျင်းကျက်တယ်ဆိုတဲ့အဓိပ္ပာယ်ပါလာတယ်နော်ဒါကြောင့်ပါပသမိန်ရပတိမနောဆိုတော့ဘုရားသခင်ကိုရမကြီးကဘာလဲသတ္တဝါဆေးကဒီလိုသွားရမယ်ဆိုရင်ကြိုက်တယ်ဒီလိုအစဉ်တိုင်းသွားရမယ်ဆိုရင်ကြိုက်တယ်တဲ့ဒီလိုအစဉ်တိုင်းသွားရမယ်ဆိုကြိုက်တယ်ဒီလိုဆံတက်ရမယ်ဆိုသတ္တဝါမကြိုက်ဘူးဒါဖြင့်အစဉ်တိုင်းသွားရရင်ဆန်တဲ့ရမယ်အဲစုံလန်းကိုကြိုက်တယ်ဆန်လန်းကိုမကြိုက်ဘူးတတ်တော်ထုံးစံဘယ်လိုပါလဲစုံလန်းကိုကြိုက်တယ်ဆန်လန်းကိုမကြိုက်ဘူးဒါနာဥပါရံကံဇာတိဒရာမရဏ तू ကြိုက်တယ်ဟဲ့ဒီလိုမပြည့်စုံနဲ့ဆိုလို့ရှိရင်ဖြင့်လွန်စရာမရှိဘူးပြောလားစုံလန်းကတော့ तू ကြိုက်နေတာဟုတ်ဆန်လန်းကြတော့ကြိုက်တယ်တော့အဲဘုန်းကြီးကတရားတော်မှာလေခင်ဗျားတို့သုံးနဲ့ဆုံးလာတယ်လေဝဲတွေလည်းတွေ့ကြလာပါပြီတည်ခြင်းတို့လည်းတည်ကြလာများလာပါပြီဒီဆုံးနေဖြင့်ရပ်ပြောင်ရပ်ပါလို့ပြောလိုက်တယ်ပြောလိုက်တော့ဘုန်းကြီးကကာလဒေသလိုက်တရားတော်မှာလေအမနာကရုဏာရှေ့ထားပြီးဒီကာလဆံလန်းလိုက်ပါဆိုတော့တဏှာပေါ်လိုက်တဏှာဖြစ်ပြီသဘောကျတဏှာပေါ်လိုက်တဏှာဖြစ်ပြီရှေ့ကိုဆံပါရှင်းလားဘာလို့ရပါတော့ရှင်းပါဘူးရှင်းကတည်းကခင်ဗျားတို့ရည်စုံလို့ခဲရနေလားသဘောကျလားရှင်းကိုဘာလို့ရအောင်ရှင်းလို့ဆံမှာကျုပ်တော့သိတော့ထားလွတ်လည်သွားတော့အဆုံးတန်လုံးလို့ရိမ့်ပြီလားလွတ်လည်သွားတာပါတော့အဆုံးတန်လုံးလို့ဆိုတာသဘောကျကောင်းပြီဒါဖြင့်အခုယနေ့ညမှာစုံနှန်းလို့တော့ဓမ္မတွေဆရာမလို့ပါဘူးမှန်ပါပါဘူးပါဘူး
မလိုပါဘူးမလိုပါဘူးဆန်လန်းမှလိုနေလိုပါတယ်အဲဆန်လန်းဆိုရင်တော့ဟာဒီတဏှာဖြစ်တဲ့နောက်ကပါလိုက်ရမလိုက်မလိုက်ရမလိုက်တော့တဏှာချုပ်မသွားဘူးလားချုပ်သွားပါတယ်ချုပ်သွားတဲ့အခါကျတော့တဏှာကအစပြောက်ကချုပ်ဆန်းပါစီဆိုလို့ရှိရင်ဒါနိဗ္ဗာန်ပဲတဏှာနေရောနိဗ္ဗာန်ဒါမဲ့ညာဖြစ်ဆန်လန်းလိုက်လိုက်တော့နိဗ္ဗာန်နဲ့မဲ့ညာဖြစ်လာဆန်လန်းလိုက်လိုက်တော့ကာမဘောဖြစ်စီဒေဥပဲပြန်ရမလိုက်မရဘူးလားရပါတယ်ကတော့သို့သွားသို့ပါဘယ်ကားပြန်ကြရမှာတို့ဘယ်လန်းလိုက်ဖို့သင်ပါလေငါဖះပွင့်လာတာပရိသတ်တကမိန်နိဗ္ဗာန်တဲ့ငါဖះပွင့်လာတဲ့ဥစ္စာဒီကားစင်တရားစီကြီးကိုတီးဖို့ပွင့်လာတာသူတို့သွားနေတဲ့လမ်းကိုအကုန်တခါတည်းအထက်ဆံဖို့ရကြီးငါပြရမှာဖြစ်နေတယ်ဘုရားတခါတည်းပြောတာပဲလောကြရလားဒါဖြင့်ကြရမှာလေဘယ်လန်းလိုက်မှစွတ်တို့သည်ခီးပေါက်မယ်ဒုက္ခကင်းမယ်ဆိုတာကိုသိကြပါလားသိကြပါပါဘယ်လမ်းလိုက်ရဆန်းလမ်းလိုက်ရင်ကိုယ့်ရှိကပေါ်တာကိုကိုဖြစ်ဖြစ်ရှိပါလားရှင်းမလားရှင်းပါပါကိုယ့်ရှိကပေါ်တာကိုကိုဖြစ်ဖြစ်ဒါကအထက်ဆန်ရှုမှန်ပါပါမင်းညာကနောက်ထားမှန်ပါပါအထက်ဖြစ်တဲ့တရားတွေကိုဆန်းရှုပါအဲအထက်ဖြစ်တဲ့တရားကိုအချမ်းထားပြီးရှုပါရှင်းရပါလားရှင်းပါပါဒါဖြင့်ပါပကမင်းရပတိမနောဆိုတော့ဒီစိတ်တွေအားအောက်တာစုံလို့ရှိတယ်မှန်ပါပါရင်းမြင်စိတ်တရားပါလေဘယ်ဆုံးသွားကြလို့ဆိုလို့ရှိရင်အဖော်မြင်မဲ့ရှိလို့ရတရားနာသွားကြလို့ဆိုတော့ဣစ္ဆာတွေကမပြီးသေးလို့ဒီလိုလိုက်ရင်လာတယ်မှန်ပါပါစုံလန်းကြတော့ရပါရပါရပါလောကဆန်းလန်းကြတော့ရပါရပါဘာပါပါအဲ့ဒါဖခင်နဲ့ဒီတိုင်းဟောတာပါပဲဘုရားဆိုတယ်ဟောတယ်လို့ဒီလိုမျိုးယူပါနဲ့နော်ဟုတ်နေတာပဲကဓမ္မတော့နိဗ္ဗာန်ဆိုတာဆန်လန်းလားဆုံလန်းလားဆန်လန်းလားဆန်လန်းပါဘုရားကဲခင်ဗျားတို့ကဥပဒနာရှုကြည့်ရှေ့ကရှုရတယ်လားနောက်ကရှုရတယ်ရှေ့ကရှုရတယ်ရှေ့ကရှုတော့မှနောက်ကမက်ပေါ်လာတာဟုတ်ရင်းမိလားဥပဟမ်ရှေ့ကရှုမှပေါ်တယ်နောက်ကရှုနေလို့ပေါ်မှပေါ်သေးတယ်ဒါနဲ့ဓမ္မတော့နေရာကျကြဒါဖြင့်ဒီဓမ္မတွေဒီယနေ့ကစပြီးကြတာဘယ်လန်းပြောင်းကြဆန်းလန်းကဖြင့်ဖုံးနေခဲ့ပြီ။တပည့်ကြောင့်ဆန်းလန်းကတော့ဖုံးနေတယ်။ဒီနေ့စပဲလန်းလိုက်ရင်ဆန်းလန်းပါ။ဩဆန်းလန်းလိုက်ပါဆိုလို့ရှိရင်ဗြဟ္မာရံများရှုပ်နေယူမလား။ဘာလို့ဆန်းရတာပြက်လန်းလို့ရင်းနေပါလား။ဆန်းရတာကလည်းဖြစ်။ဆန်းရတာပြက်လန်းလို့အဲ့ဒါကြောင့်မအားဘူး။ဆိုလို့ရှိရင်ဖြင့်ခင်ဗျားတို့ကကျင်သားရတာကြီးကိုဝါဒနာကြီးမဖြောက်ပြရစီနဲ့။တပည့်ရဆိုသွားရအမြင်နေပဲနေရာကိုပြန်မရစီဆိုတာနဲ့ကောဘာပါလဲအမြင်နေရာကပဲလေးဘူးသဘောပါဟုတ်လားတိုင်းတာဖြင့်တရားဓမ္မတို့အပေဟာခင်ဗျားတို့စမ်းမမိတာနဲ့ကိုယ်စိမ့်ပြုလို့ငရေမီးလေးခင်ဗျားတို့လှဲစည်းတရားတိုက်တဲ့သစ္စာစုပြစ်ကြည့်ဘုန်းနဲ့ဆိုကြားတာနဲ့ပြာဖြစ်တယ်လေချက်တယ်ခန္ဓာငြိရှိပါမလားရှိကားနေပါလှဲစည်းတရားလို့ရှိတဲ့သစ္စာစုကိုယ်စိမ့်ပြုလို့နေကလေးကငရေမီးကိုယူထဲပါရန်လာတော့ယူထဲလို့ပြောတာနော်မှန်ပါဗျာအဲ့ဒါထဲရဲကြားတာနဲ့ကြားကြတယ်နဲ့တစ်ချက်တည်းပဲမှန်ပါဗျာဒကာဓမ္မတို့စုံလန်းသမားဒီဒီဒီမီးကြတော့ဒကာဓမ္မတို့ဘယ်နည်းနဲ့ခန္ဓာရည်ရှိပါမလဲမေးလိုက်ခန္ဓာရည်ရှိပါဗျာမရှိဘူးနော်မရှိတာမရှိတယ်တဲ့ဒကာဓမ္မတို့ပြာပြသွားတယ်ဆိုတဲ့ဥစ္စာတော့အော်ပြာကြပြီတခါသူဒီမီးနဲ့လောင်ပြီးသေသွားတာပဲဆိုလို့ရှိရင်လေငရေမီးချက်ပုံကိုပြောတာပါလေခင်ဗျားတို့ရောက်တဲ့ငရေအုပ်ကြတော့သိကူမသိဘူးလေဒီမီးကလည်းလောင်ရက်ပဲသိလည်းမသိဘူးမီးကလည်းလောင်ရက်ပါအဲကြတဲ့ပုဂ္ဂိုလ်ကမသိဘူးသိလည်းမသိဘူးမီးကတော့ထက်တာအမှန်ပဲလေချက်ပုံပြောတာကတော့ခုနကအတိုင်းမှန်ပါဘူးတို့တော့ခင်ဗျားတို့ကြားရောက်တဲ့ပုဂ္ဂိုလ်သိပါတော့လားဆိုတော့မသိဘူးကံကတခါလဲချက်ချက်ပဲမှန်ပါမီးလောင်လို့ပြက်စီလိုက်အစားထိုးပြလိုက်မီးလောင်လို့ပြက်စီလိုက်ဒါဖြင့်ငရဲကမဆုံးရှင်ပါလို့နေမယ်ထင်ခံနေရဘူးအစားထုတ်နေခံနေရမှာသဘောပါအဲ့တော့ဒကာဓမ္မတို့ဩအမှန်တန်ကြောက်เสียကောင်းတဲ့လမ်းပါလားဆန်းလန်းလိုက်တာအေးပါတယ်ဆိုတာကိုယနေ့ဆုံးဖြတ်ချက်ချစေခြင်းနဲ့သဘောကျလားကျပါပါခေါင်းလေးဒါဖြင့်ဆန်းလန်းလိုက်ခြင်းတော့ယနေ့လုတ်တရားပဲရေလေလေဟောပါမယ်ဒကာဓမ္မတို့လုတ်တရားကိုရှင်းအနန္တဟောဖို့ကဲကွာတဲ့ဆန္ဒမင်းလုံနေတဲ့လောက်ခါဒိဋ္ဌိမခွာပရိစ္ဆေသမုပ္ပါမပါမင်းကမင်းဖြစ်ပြဖြစ်ပြလို့မင်းရှုနေတဲ့ဥစ္စာမင်းတော့ဖြင့်ဒါအနှစ်ပေါင်း40တောင်ကြာတဲ့ဥစ္စာမင်းဒီပရိစ္ဆေသမုပ္ပါမပါဒိဋ္ဌိမခွာလို့ကွာလို့ဒ
ေးချာချာဆွဲချက်တင်လိုက်တယ်။ဟုတ်ပါဘူး။ဘာဝင်ဘရုတင်လိုက်တယ်။ခန္ဓာတင်လိုက်တာ။ခန္ဓာအပေါ်မှာတင်လိုက်တာ။ရိမ့်လိုက်ကြ။ဆန္ဒဘယ်လိုတင်လိုက်ပါလဲ။ပရိစ္ဆာသမုပ္ပါဒ်လည်းမပါ။ဒိဋ္ဌိလည်းမပါ။မခွာရဲနဲ့ပဲဖြစ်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 ဝိနည်းစဒုက္ခအနတ္တလုံနေတဲ့တည်းမင်းကိုကျူးနေကြတာကွ။တေချာချာ။သိကြပါလား။ဩော်ဒါဖြင့်ခင်ဗျားတို့ကိုယ်တရားနာကြတဲ့ခင်ဗျားတို့တရားဓမ္မတွေအားလုံးပေါ့ဗျာ။ဖြစ်ဖြစ်နှိစ္စလုံးမဲ့ကြံလို့ရှိရင်လူသေးတယ်ဆိုတော့ဒီတရားပွဲမှာအကုန်သိပါပြီ။မှန်ပါပါ။မသိသေးဘူးလား။သိပါပါ။အင်းဘာခွာရမလဲ။ဒိဋ္ဌိခွာရင်ဘာနားလဲရမလဲ။ခန္ဓာပရိစ္ဆာသမုပ္ပါဒ်နော်။အတိတ်ကားတွေအတိတ်ပရိစ္ဆာသမုပ္ပါဒ်ကြီးများသွားပြီးခင်ဗျားတို့ကမလောလိုက်ပါနဲ့။မှန်ပါပါ။အနာဂတ်ပရိစ္ဆာသမုပ္ပါဒ်ကြီးများသွားမမျောလန့်လိုက်ပါနဲ့။ခင်ဗျားတို့နဲ့ဘာမှမဆိုင်လို့ပါ။ဟုတ်လား။ယောက်ျားစားတော့ပေါ်လို့မခင်ဗျားတို့တေးကြနေအပူပါမယ်မှန်ပါပါဟိုအဝေးကြီးကိုဗျမှန်ပါပါတွားကြရလားမှန်ပါအင်းရှေးတုန်းကမြန်မာရှင်နေတဲ့အကောင်းဆိုင်တဲ့ရှင်မခင်ဗျားတို့တေးမကြနဲ့လကားပဲမဆိုင်တော့မဆိုင်ပါလွန်သွားပြီမဟုတ်လားမှန်ပါအဲခင်ဗျားတို့နဲ့တွေ့တဲ့အချိန်ခင်ဗျားတို့လက်ရှိနဲ့ခင်ဗျားတို့ညာနဲ့သာတွဲကြပါမှန်ပါဗျာတွားကြရလားမှန်ပါကောင်းပြီဒါဖြင့်သနာတဲ့မင်းဒီကားလို့ရှင်ပြိဿသမုပ္ပါဒ်ဒီတက္ကရာတိတိကလည်းမခွာသက်္ကာရီကွာတော့သတ္တရာဥစေတာကလည်းမင်းမှမပြုတ်ထိုးရတယ်မပြုတ်ခွဲနဲ့ပြိဿသမုပ္ပါဒ်လည်းမင်းကလဲလာပြီးကလည်းခန္ဓာပြိဿသမုပ္ပါဒ်လည်းမင်းကလည်းမသိတဲ့အတွက်မင်းမှပြင်နှစ်ပေါင်းလေးတဲ့တိုင်နဲ့အားနေတဲ့ဝိပဿနာနဲ့မင်းချိန်ကွာတာကွာမင်းတည်နေနေတယ်ဒီမှာလည်းဒီလိုဆရာတော်ငောင်းနဲ့မတွေ့လို့ရှင်အပေါင်းအထုံနေတယ်မင်းနေနေတယ်ဖြေရမှာမှန်ပါဗျာဒီနှစ်ခုမပါလို့ရှင်မှန်ပါဗျာဖြေလိုက်ဘူးလားဖြေပါဗျာအဲ့ဒါကြောင့်စာအုပ်ကြည့်ရုံနဲ့ဥပါဦးမရသေးဘူးမှန်ပါဗျာရပါမလားမရပါဗျာမရသေးဘူးဒကာဓမ္မတို့သေသေးချာချာဆရာကောင်းသွားကောင်းဆရာရမှာဖြစ်တော့မယ်ဆိုတာတော့ဖြင့်မှတ်လိုက်ပါမှန်ပါဗျာ gain လာရင်ရှင်အနန္ဒာကိုဆွဲချက်တင်လိုက်တာမင်းဟာတက္ကရာရိတိရံဖြုတ်ခန္ဓာပရိစ္ဆေသမုပ္ပါဒ်နားမလည်ဘူးဒါကြောင့်မင်းငါဘေးကသုံးပုံနဲ့ရှာလိုက်တဲ့အခါကိစ္ဆာနာနှွယ်ဖြစ်တဲ့ရံကိုပရိစ္ဆာသမုပ္ပါဒ်နဲ့တက္ကရာဖြုတ်ပုံအဲ့ဒါမင်းမင်းနဲ့အလေတော်ဆုံးပဲกว่าဆိုပြီးကလာအဲ့ဒီဘုရားလက်ထက်ကကိစ္ဆာနာနှွယ်ဖြစ်တဲ့ပုဂ္ဂိုလ်ကိုဟောတဲ့တရားကိုပေးပြီးဖြာဖြာသူ့လက်ကင်ပြရတာမှန်ပါဘူးရှင်းပြီနော်ရှင်းပါပြီအဲ့ဒါပြန်တရားတော်မှာအဲ့ဒီတရားကဘဝနေသည်တော်ကိစ္ဆာနာလောကရေပုံနဲ့အဋ္ဌိတင်္ဆာနတ္ထိတင်္ဆာဒါပါဠိတော်ဘာမှနားမလဲပါဘူးတရားဓမ္မတွေနော်အဲ့တော့ဒီလိုပါကွာတဲ့ဖြစ်တာကိုမသိလို့ရှင်းလေတဲ့ဒီတရားလေးချုပ်သွားလို့ဒီတရားလေးဖြစ်တာကလည်းမသိကြရဘူးလားသိရပါဘူးပထမဥမာမဲတဏှာချုပ်သွားတော့ဥပါဒဏ်ကမပေါ်လာဘူးလားပေါ်လာပါလားအင်းဥပါဒဏ်ပေါ်လာတာကိုသိပြန်လို့ရှင်းလေတရားဓမ္မတို့ဥစ္စေတ္တဒိဋ္ဌိဖြစ်သေးရဲ့လားဖြစ်ပါဘူးဗျာဘုရားတရားလေးတဏှာလေးချုပ်သွားတာမြင်လိုက်တဲ့ဖြင့်လေတက္ကရာဒိဋ္ဌိနဲ့သတ္တရာဒိဋ္ဌိရှိသေးရဲ့လားရှိပါဗျာသူချုပ်သွားလေဒုတိယပေါ်လာတာထောက်လိုက်ပြန်လို့ရှိရင်လေဩအကြောင်းကျိုးမပြတ်ပါလားဆိုတော့ပေါ်လာပေါ်လာဘူးလားဒါဖြင့်ပထမချုပ်သွားတဲ့တရားရင်းမှာတရားဓမ္မတို့ပထမဖြစ်ပေါ်လာတဲ့တရားလေးကိုခင်ဗျားတို့ချုပ်သွားပြီဖြစ်ပြီးပြတ်သွားဘူးလားပြတ်သွားပြီပြတ်သွားပြီဆိုတော့သိလိုက်တော့တရားဓမ္မတို့သက္ကာရိတိလည်းပြုတ်ပါလေငါမဟုတ်လို့သေးတယ်ဆိုတာကပြုတ်ဘူးလားပြုတ်ပါတယ်အင်းမခိုင်မြဲဘူးဆိုတော့ကောမခိုင်မြဲလို့ပဲပြတ်တာပဲဆိုတာကောမယူနိုင်ဘူးမနိုင်ပါဘူးအင်းဒါပြန်သက္ကာရိတိကောပြုတ်ပါတယ်အင်းငါမဟုတ်လို့ပြဲမခိုင်လို့ပြဲရှင်းမလားရှင်းပါတယ်ငါမဟုတ်လို့ပြဲဆိုတာကငါမဟုတ်လို့ဆိုတာသက္ကာရိတိဖြုတ်တယ်အင်းတပည့်ကြမခိုင်လို့ပြဲဆိုတာကသက္ကာရိတိဖြုတ်တယ်ငါမဟုတ်လို့ပြဲအဲ့ဒါဘာဖြုတ်လိုက်သက္ကာရိတိမခိုင်လို့ပြဲသတ္တရာဟောဒါဖြင့်ပထမအပြက်ကလေးမြင်လိုက်လို့ရှိရင်ပဲဓရမတို့အမှန်တန်သိကြသွားပြီမှန်ပါဘူးဘောင်ကြီးသိသိကြသွားပြီမှန်ပါဘူးရှင်းကြပါလားရှင်းပါပါအဲပထမတရားလေးချုပ်သွားညာတော့ဓရမတွေနောက်တရားလေးကဆာလာပြီဆိုတဲ့သဘောလေးကမပေါ်လာဘူးလားမှန်ပါပါဘုရားအဲသူအကြောင်းကင်းလားတဲ့အကြောင်းမကင်းဘူးလားအကြောင်းမကင်းပါဘူးအဲမကင်းတော့အရင်အကြောင်းကကျေစုပြုထားခဲ့လို့နောက်ကျိုးဖြစ်တဲ့ဆွဲလမ်းမှုပေါ်လာတယ်မှန်ပါပါမဆွနိုင်ဘူးလားမှန်ပါပါအဲ့ဒါသိပြန်တော့လေဒကာဓမ္မတို့အရင်အကြောင်းကသူ့အကြောင်းသူသိမ့်သွားတယ်သူများကမှအဆက်အသွယ်မရှိခဲ့ဘူးလို့ဆိုလို့ရပါမလားမရပါဘူးအဆက်အသွယ်ထားခဲ့မှန်ပါပါအဆက်အသွယ်ထားခဲ့တာထောက်လိုက်တော့ဘယ်လိမ့်ပြီးရှင်းသွားလဲအောက်ခြေရာလေးဆိုတော့ပြတ်သွားလိုက်ပြီအခုတော့မပြတ်ပါလားအကြောင်းကျိုးဆက်ရပါလားဆိုတာတော်ကြကြားပါမယ်ဒီလိုဆိုတော့ရှင်နဲ့ဒါဟောလိုက်တယ်ဘောရမေတိတော်ကိစ္စနာလောကရေကိုင်းနဲ့အဋ္ဌိတင်္ဆာနတ္ထိတင်္ဆာတဲ့
အဲ့ဒီတန်းဆာဆိုတာတတ္တရာဓိဋ္ဌိဖြစ်တဲ့ကွာနတ်ဓိတန်းဆာဆိုတာဥစ္စရာဓိဋ္ဌိဖြစ်တဲ့ကွာတပိဿံကဘာနားမလဲလို့ရှိရင်မှန်ပါရှင်းမလားရှင်းပါလောကသမုဒိယံခေါ်ခဲ့ဆိုရသဗုဒ္ဓံဘာပညာပါရာလောကေနတ်ဓိတာတာနာဟောတိဖြစ်တာလေးမြင်လိုက်လို့ရှိရင်မှာဥစ္စရာဓိဋ္ဌိကတော့သေချာကြရကရမတို့စဉ်းစားပါပဲတပည့်ကြလားဖြစ်တာလေးမြင်လိုက်ရင်တတ္တရာဓိဋ္ဌိကမှန်ပါရှင်းတ
အရင်တရားလို့ပြက်တာမြင်လိုက်ရင်အဲသက္ကရာလေးဒီတော့တက္ကရာရောလိုက်တော့ရှင်းမလားရှင်းပါပြန်မေးရစီဒကာဓမ္မတို့ဒီအမှန်ရှိလုံးလို့ရှင်းနာဟောတာလွန်ရေးရှိလုံးလို့တဏှာချုပ်သွားတော့ဥပါဒံပေါ်တော့နော်မှန်ပါဗျာအဲတဏှာလေးချုပ်သွားတာမြင်လိုက်လို့ရှိရင်ဖြင့်ဒကာဓမ္မတို့ဘာရှင်းတော့ပါလေတက္ကရာဒိဋ္ဌိနှင်းတက္ကရာဒိဋ္ဌိရှင်းသွားတက္ကရာဒိဋ္ဌိဆိုတော့ငါလည်းမဟုတ်ဘူးခိုင်တာဟုတ်ရဲ့ဟုတ်ပါဘူးငါလည်းမဟုတ်ခိုင်တာလည်းမဟုတ်ဘူးဒါကြောင့်ပျက်စီးတယ်ရှင်းမလားခိုင်သူလည်းချုပ်သွားတယ်ဥပါဒံနဲ့ကပေါ်လာဟုတ်ပါအဲသူပေါ်လာတာမြင်လိုက်ပြီဖြစ်နေတယ်ဒကာဓမ္မတို့ဘယ်ဒိဋ္ဌိရှင်းသွားပြန်ဩော်ဒီဥစ္စာဒီလိုရှင်းမှပဲလင်းတော့တယ်ဆိုတာဖြင့်ဒကာဓမ္မတို့လေးစားစွာနဲ့မှားရမယ်မတ်တယ်ဘူးလားမတ်တယ်ပါဗျာတော်တော်ရေးကြီးရနော်ဒါဖြင့်ဒီလိုပြီးလိုက်တော့ကွာတဲ့ရှင်လည်းကမင်းဒီလိုရှိလိုက်တဲ့အခါကျလို့ရှင်ဖြင့်တဲ့တဏှာဥပါဒံကဘယ်ဟာများဆွဲသေးသလိုတဲ့တဏှာဥပါဒံတွေကဘယ်ဟာဆွဲတော့ဘယ်ဟာငါရဲလို့ဆိုရရှိသေးသလိုမေးပြီဗျအဲ့ဒါဒီဖြစ်တာနဲ့ပြက်တာလေးပဲအင်းအင်းတရားကလည်းပြစ်ပြီးပြက်သွားတယ်နောက်တရားကလည်းဖြစ်လာပြန်တယ်အဲဘာလို့ဒီတိုင်းမနေဘူးလားမနေပါဘူးအဲ့ဒါလေညံလေးနဲ့ကြည့်နေတဲ့အခါကျတော့ဒကာဓမ္မတို့ဘယ်လိုသင်လာတော့ဆိုတော့ငါလည်းပြုတ်သွားပြုတ်ဘူးပြုတ်ပါဗျာညံလေးကြည့်လိုက်တော့ငါဟောင်းပြုတ်ဘူးလားပြုတ်ပါဗျာအဲငါလည်းပြုတ်တယ်ငါမဟုတ်ဘူးအော်ငါမဟုတ်လို့ရှိရင်ဘာပါလိမ့်မတော့ဆိုတော့ဒကာဓမ္မတွေကဒီဘက်မှာခင်ဗျားတို့ကြားရတဲ့ပါဠိကိုနေကုန်ချုပ်လိုက်ဒုက္ခခန္ဓာသာသမှုရောဟောဒီဒီကဆလိုက်တာဒီကြတော့ဖခင်ကဘယ်လိုဟောဒုက္ခသာမန်ကြီးတော့ပါဘူး။အော်မင်းဟောဒီရှေ့ပိုင်းကဘာသာကဲလာကဲကွာဒုက္ခအစုကြီးပဲ။မှန်ပါဗျာ။တပည့်ကြ။ဒါဖြင့်ဒကာဓမ္မတို့အရင်ချုပ်သွားတဲ့တဏှာလေးရလေတဲ့။သမှုရသစ္စာလို့တော့ခေါ်ခြင်းလားဖြစ်တုံးတာခေါ်နေတယ်။နောက်ကြတာသူဒီဒုက္ခရောက်သွားတာပဲ။မဆုံးနိုင်ဘူးလား။ပြည့်စုံမှာဘူးလား။ပြည့်စုံပါဘူး။ပြည့်စုံခွားနဲ့မကြုံဘူးလား။ကြုံပါလား။အင်းသူကပြည့်လုခန်းနဲ့ကြုံတယ်။သူကဖြစ်လုခန်းနဲ့သွားကြုံ။မှန်ပါဗျာ။နောက်ကြတာသူကပြည့်လုခန်းနဲ့ကြုံတယ်လေ။သူကဖြစ်လုခန်းနဲ့ကြုံ။မှန်ပါဗျာ။တမကြ။မှန်ပါ။နောက်ကြတော့သူကဘာနဲ့ကြုံလဲ။ပြည့်လုခန်းနဲ့ကြုံ။ဒါနဲ့တရားတစ်ခုတစ်ခုမှာဖြစ်စာပြည့်ဒုက္ခ။ဟုတ်လား။ပြောက်သွားတော့ဖြစ်တဲ့အခါမှာပြေကွာအင်းပြောက်သွားတော့ပြေကွာဩော်ဒါဖြင့်ဒီကနေပြီးနေကုန်းချုပ်လိုက်တာရှိကဖြစ်လာတာဒုက္ခသစ္စာကြီးပဲဖြစ်ဒုက္ခပြေဒုက္ခကြီးပဲလို့ဆိုတော့ပုဂ္ဂိုလ်တ attva များပါသေးလားပါပါဗျာအင်းဒါသက်ကလေးကြီးကလည်းမပြုတ်လားဗျာပြုတ်ပါဗျာခိုင်နာနေတာများကောမရှိပါဘူးအင်းကြောင်းကျိုးပြနေတာများကောမရှိပါဘူးအင်းဒုက္ခဖြစ်ဒုက္ခကဖြစ်ဒုက္ခချုပ်သွားလို့အင်းနောက်ဒုက္ခပေါ်လာတာပဲဆိုတာသာအင်းဒါကတိတ္တဆုံးချက်တင်ရမှာမှန်ပါပါမတင်ရဘူးပြရပါအင်းရှေးဒုက္ခချုပ်သွားလို့နောက်ဒုက္ခအစားထိုးမှန်ပါပါမဆုံးနိုင်မလားမှန်ပါပါရှေးဒုက္ခချုပ်သွားလို့မှန်ပါပါအဲ့ဒီနောက်ဒုက္ခကလည်းအစံချုပ်သွားပြန်တော့သူကနေပြီးဒုက္ခပဲအစားထိုးထားပြန်မှန်ပါပါတပည့်ကြဒါဖြင့်ဒုက္ခချုပ်ရင်ဒုက္ခဖြစ်တာပဲရှိမှန်ပါပါတပည့်ကြပါလေရှိပါလေဒါရင်ခင်ဗျားတို့သန္တာမှာဘယ်ကစစပြိဿနမူပါစတိုင်းစတိုင်းညာနဲ့ကြည့်ပြီးဒီကလားဒုက္ခဖြစ်ဒုက္ခချုပ်တာမှပဲမှတပါဘာမှမရှိပါဘူးမှန်ပါပါအဲ့ဒီတော့ဒါသူများပြောလားကိုယ်စိတ်ထဲသံသယာများရှိသေးလားမရှိပါဘူးအင်းရှိတဏှာလေးကလည်းဖြစ်ပြီးပြတ်သွားတော့ဒုက္ခဖြစ်ပြီဒုက္ခဖြစ်အင်းဥပါဒံလေးဖြစ်လာပြန်တော့ဥပါဒံဒုက္ခဖြစ်တာပဲသဘောကျနောက်ပြည့်စည်သွားပြန်တော့ဒုက္ခဖြစ်တာဟုတ်လို့ဥပါရဒီမှာဒုက္ခခန္ဓာသားလို့အကုန်ခြေပိုင်းကဒုက္ခကြီးပါกว่าလို့ပြောနေတယ်ကဒီထင်ဒုက္ခတော့ရှားမနေနဲ့တော့ရှားပါဗျာတပည့်ကြပါအဲဝိညာဉ်ကရှားပြီခလာလောဘဝိညာဉ်ကရှားပြီဒီဘက်မှာအကုန်ဒုက္ခခန္ဓာသားသမှုတွေဟောဒီဒုက္ခကြီးဖြစ်ခဲ့ပါလေกว่าမဟုတ်ဘူးလားဟုတ်ပါဗျာအဲ့ဒါထောက်လိုက်တဲ့ဖြစ်နေကိုရှိတယ်လဲအင်းဖြစ်တာလည်းပြတ်မလို့ဆိုတာခင်ဗျားတို့သိမှန်ပါဘူးအင်းဖြစ်တာလည်းသိမလို့ဆိုတာသိတော့ဖြစ်ဒုက္ခလည်းခင်ဗျားတို့သိကြပါတယ်မှန်ပါပြေဒုက္ခနဲ့ကြုံသွားတယ်လေခင်ဗျားတို့ညာအောင်မှာပါပဲမှန်ပါဗျာတပည့်ရလားပြေဒုက္ခလည်းခင်ဗျားတို့ရှေ့တယ်မှာပဲပြေဒုက္ခကောရှေ့ပါဗျာခင်ဗျားတို့ရှေ့တယ်မွေးပြီခင်ဗျားတို့ရှေ့တယ်သေတဲ့ပရိစ္ဆေသမုပ္ပါခင်ဗျားတို့ခန္ဓာဆိုတော့
ကိုမွေးကိုသေးတာကိုကိုကိုယ်တိုင်မြင်လိုက်တာမှန်ပါပါတပည့်ကြကိုကိုယ်တိုင်ဖြစ်ပြီးကိုကိုယ်တိုင်ပြတ်တာကိုဆရာပေးတဲ့ညာနဲ့ကြည့်လိုက်တဲ့အခါကျတော့အင်းကိုမွေးတာလည်းကိုသိပါတယ်ကိုသေးတာလည်းကိုသိပါတယ်ဩဒါဖြင့်အမွေးကောင်းလာလို့ဆိုတော့ဒကာရမတို့သိနာပေါ်တာပဲရှိတယ်မှန်ပါပါတပည့်ကြပါပါအဲတော့ပြည့်စည်သွားတာသေတာပဲရှိတယ်လို့မဆွလိုက်ဘူးမှန်ပါဗျာဘယ်လောက်များကြာလဲတော့မကြာပါဘူးမကြာတော့ကြောက်လို့ရှိရင်ဖြင့်ဘယ်ချိန်မှကျက်တော်တွေကားလို့ရှိရင်ဒုက္ခများပါသေးတယ်မှန်ပါဗျာဖြစ်တဲ့ချိန်မှဖြစ်ပြီးတော့လည်းတခါတည်းဖြစ်တယ်ကတခါဓမ္မတို့သက်သက်ကတခါတည်းဥတည်လာမှန်ပါဗျာဖြစ်သေးတယ်ကဥတည်လာတယ်ဆိုတော့သစ်ပင်လေးခကိုင်းကိုင်းပေါက်လာတယ်ဆိုလို့ရှိရင်ဖြင့်တခါဓမ္မတို့ဒီသိမင်တော့တကောင်းမရှိပါဘူးမှန်ပါဗျာရှိပါ့မလားဒီမှာပရမကလေးတခုစားကျင်တဲ့ရှိကလေးကခဏလေးပေါ်လာကရှိသေးတယ်ပြည့်မဲ့ပဲဥတည်လာတာမတည်ဘူးလားဒါဖြင့်ဖြစ်တာလည်းဘယ်နဲ့ဆိုကြမလဲဖြစ်ဒုက္ခပါဖြစ်ဒုက္ခပဲမှန်ပါအင်းနောက်ကြတော့ဥတည်နေတဲ့အချိန်မှာပြည့်ဖက်ပဲလမ်းဆုံးသွားမှန်ပါဘယ်နဲ့ဆိုကြဖြစ်ဒုက္ခပါအေးသံဃာဒီလိုကြည်စမ်းกว่าသံဃာဒီလိုကြည်စမ်းกว่าရှင်ရဏဟုတ်ပြီဒီလိုကြည်စမ်းมากว่าဒုက္ခမောဥပ္ပဇ္ဇမနာဥပ္ပဇ္ဇဒုက္ခနိယုဇ္ဇမနာနိယုဇ္ဇဒုက္ခပြည့်ဒုက္ခချုပ်တာလားကြည်ပေးစမ်းပါကွာဟောပြီဒကာရမတို့အဲ့တော့သံဃာဟောလာတာဟုတ်ပါလေခေါင်းကြီးတို့ဒကာရမတွေအထောက်အပံ့လာသည်ကိုရှိမှပေါ်လာတဲ့ကိုပြိဿသမုပ္ပါကိုနောက်ညာနဲ့ကြည့်လိုက်တဲ့အခါအော်ဖြစ်ဒုက္ခနဲ့ပြည့်ဒုက္ခမှာတော့ဘာမှမရှိဘူးသဘောကျလားမှန်ပါဖြစ်ပေါ်လာတဲ့တရားလေးကိုနောက်ကနေညာနဲ့ကြည့်လိုက်တဲ့အခါကျတော့ရှိသေးရဲ့လားမရှိပါဘူးအော်မရှိတာမရှိတယ်မိုးပြီးသေးတာတော့မသေးကြဘူးလားသေးပါပါအဲ့ဒါဖြင့်ပြေဒုက္ခတော့မပါဘူး။ပါပါဗျာ။ပြေဒုက္ခတော့ပါပါဗျာ။အဲကိုကိုတိုင်းတော့မမြင်လဲရပါဘူး။မမြင်လဲရမှာရှင်လက်ပေါ်သွားတဲ့ကိုအသက်တန်းလေးရဖြင့်အင်းဒကာရမတို့ဖြစ်လို့ဖြစ်တယ်ပြေလို့ပြက်တယ်ဆိုတော့ညင်းနေဖို့ဥပအောင်လိုသေးတယ်။မလိုပါဘူးဗျာ။မလိုလို့ရှင်ဖြင့်တဲ့ကိုမွေးတာနဲ့ကိုသေးတာကိုကိုတိုင်းမြင်လဲရတယ်ဖြစ်ပဲ။မှန်ပါဗျာ။ဘယ်လိုဆိုကြမလဲ။ကိုမွေးတာကိုသေးတာကိုမြင်လဲရတယ်။အချိန်ကသိကြာလားလို့အမေးထုတ်လိုက်။မကြာပါဘူး။အချိန်ကသိမကြာဘူးနော်။အချိန်ကသိမကြာဘဲနဲ့ဒီလိုနေလိုက်တဲ့အခါကျတော့ရှင်ဖြင့်ဩကိုသက်တန်းဟာဒါပဲကိုမဆွနိုင်ဘူးမဆွနိုင်ပါဘူးအဲဖြစ်လိုက်အဲဖြစ်ခါဖြစ်တယ်နဲ့ပြက်တယ်နဲ့ကလည်းဂျာတယ်ဘယ်သူမှမချောက်မချောက်ပါဘူးချားသေးရလားမချောက်ပါဘူးဩဒါဖြင့်ဖြစ်ရတာလည်းကောင်းနေခြင်းဆိုဆိုချိန်တော့မပေါ့မပါပါဘူးအင်းပြရတယ်လေဝန်းနေလှကြီးရဲ့လို့ဆိုရင်ပါမပါပါမပါဘူးတရားဓမ္မတို့ဖြစ်တယ်နဲ့ပြက်တယ်နဲ့ကတခါလေကောင်းနေမှာလျှက်ရှက်လေးလို့ပဲတရားဓမ္မတို့ဝင်းနေသွားတယ်နဲ့ပျောက်သွားတယ်နဲ့ဟာဘယ်လိုပြောကြလဲမပါပါဘူးအဲပရမခရိယာဒီတိုင်းနဲ့ခင်ဗျားတို့ကနေဖြစ်တဲ့ခန္ဓာပရိစ္ဆေသမှုပါစိတ်ဆင်းလေးပေါ့ဗျာမပါပါဒီတိုင်းပဲဖြတ်ဆိုပေါ်ပြီးဖြတ်ဆိုပြတ်တာလေရှင်းမလားရှင်းပါဘူးဘယ်လိုမှတ်ကြမလဲဖြတ်ဆိုပေါ်ပြီးဖြတ်ဆိုပေါ်ပြီးဖြတ်ဆိုပြတ်တာဆိုတော့ဩဘယ်ချိန်ကောင်းလို့ဘယ်ချိန်များဆိုးတယ်လို့ဆိုကြလို့သေးလားမဆိုပါဘူးဗျာအဆိုးကြီးပဲလို့သာဆိုလို့လိုရတယ်တပည့်ကြလားကြပါဘူးအဖြစ်ဆိုးပြက်ဆိုးဘယ်နဲ့ဆိုကြအဖြစ်ဆိုးဖြစ်ပါဗျာအေးဖြစ်ဆိုးအပြက်ဆိုးဆိုတဲ့ဥစ္စာမသေးကြဘူးလားသိကြပါဗျာခိုင်းတာဘုရားသခင်ကိုရမေကြီးအလိုတော်ကြဘုသူရမေတေရာဆရာကလည်းသေချာဟောပါတယ်ဥပ္ပိဇ္ဇံတိဝေယံတိရှဟုတ်လားဒီဒီလျှက်စစ်တိုင်းပဲကွာဥပ္ပိဇ္ဇံနဲ့ဝေယပဲရှိတာပဲသဘောကျအင်းလျှက်စစ်လေးတော့ပဲတဲ့နင်းနံနဲ့ပြက်တယ်နဲ့တစ်ချက်သေးပဲဘယ်လိုဆိုကြမလဲအဲခင်ဗျားတို့သာနာမှာရှိတဲ့လောဘလေးစားကြတဲ့စိတ်ကလေးပေါ့ဗျာဒါလေးနောက်ကနေဆရာဘုန်းကြီးပြောတဲ့မဂ္ဂင်၅ပါးလေးနဲ့အားလုံးဘုန်းကြီးတွေဓမ္မတွေရဲ့ကြည့်လိုက်တဲ့အခါမှာဩဖြစ်တယ်နဲ့ပြက်တာသိမြအချိန်နည်းများကြားနေသလားမကြားပါဘူးဗျာလက်ရှိတိုင်းမှတ်လိုက်မှန်ပါဘူးဝင်ပြီးတော့ပဲနေနေပြက်ပါဗျာဒီမှာလဲဖြတ်ဆိုဖြစ်ပြီးဖြတ်ဆိုပြက်တာမှန်ပါဒါဖြင့်အဖြစ်အားနဲ့ဒကာရမတို့ပါရရရှိရလားဟုတ်ဒီပြင်းမျိုးတော့မကြိုက်ဘူးဒီပြင်းမျိုးတော့မကြိုက်ဘူးဒီပြင်းမျိုးကြိုက်သေးရလားမကြိုက်ပါဘူးဘာလဲတော့တော့ဆိုတော့အပြည့်ရှေးရှုနေလို့မကြိုက်တာမှန်ပါအပြည့်ဘက်ကိုရှေးရှုနေလို့ကြိုက်ကြရလားမကြိုက်ပါဘူးဒါဖြင့်ဒီပြင်းမျိုးမကြိုက်တာဒီဒုက္ခသစ္စာဒီပြင်းမျိုးမကြိုက်တာဒုက္ခသစ္စာဒါဖြင့်ဖြစ်ပြာဘာသစ္စာဒုက္ခသစ္စာဩော်ဒါဖြင့်ဒကာရမတို့ခမည်းတော်ခန္ဓာကိုယ်လေးဟာယခုဒီဇန်စားကျင်တဲ့သဘောလေးစားကျင်တဲ့တခါတယောက်ဟာတခါနဲ့ဆင်းမှုဆွေးရင်ပေါ့ဗျာမှန်ပါဗျာစားကျင်တဲ့တခါတယောက်ဟာတဲ့ဒုက္ခနှစ်ခုနဲ့ဒုက္ခနှစ်ခုနဲ့ဆုံးရှုံးသွားချင်မှန်ပါဗျာစားမဲ့တခါတယောက်ဟာဗာလေဗျာဒုက္ခနှစ်ခုနဲ့ဆုံးသွားအင်းဆွေးလွမ်းတဲ့တခါတယောက်ဟာကော
ဒုက္ခနဲ့ဖုန်းပေါ်လာတယ်ပေါ်လာပြီသူဘာနဲ့ဆုံးရှုံးဟောဘယ်လိုပဲကြည်ကြည်ဒုက္ခနဲ့ခုနဲ့ဆုံးရှုံးတာကြီးရှင်းပေါ်တဲ့တရားတွေဘယ်လိုပဲကြည်ကြည်ဒုက္ခနဲ့ခုနဲ့ဆုံးရှုံးတာမှတော့ဘာပါသေးတယ်အင်းဒုက္ခနဲ့ခုနဲ့ဆုံးရှုံးတာမှတော့ဘာမှမပါတော့ဘူးဆိုတော့ဒုက္ခနဲ့ခုနဲ့ဆုံးရှုံးဒုက္ခကြီးပဲဆိုတာမသိရဘူးလားသိပါပါတယ်ဒုက္ခကြီးပဲလို့ဟောဒီရှုတဲ့ဉာဏ်ကပိုင်းပိုင်းနေနေနေသိလိုက်မှန်ပါပါရှင်တိုင်းကဘာကြီးတုံးဒုက္ခပါရှင်တိုင်းကဒုက္ခကြီးပဲဘုရားသိတုံးနောက်ကလည်းသိနောက်ကလည်းမသိဘူးလားအင်းကျတော့ဆန်သိလို့ဗျာအင်းနောက်ကလည်းမသိကြဘူးလားအင်းရှင်းမှာဘာတွေပါလဲဒုက္ခပါဒုက္ခကြီးပဲဆိုတော့ဩဒုက္ခနည်းနည်းများပါသေးလားမှန်ပါဗျာချမ်းသာပါသေးလားမှန်ပါဗျာဒါဖြင့်ခင်ဗျားတို့ကဒုက္ခပိုင်းခြားတယ်ညာမှန်ပါဒုက္ခပိုင်းခြားတယ်ဆိုတော့ဒါနဲ့ပိုင်းတာမဟုတ်ဘူးအဖြစ်လည်းမကြိုက်တော့ဘူးအပြက်ကောမကြိုက်ပါဘူးအပြက်လည်းမကြိုက်ပြက်လည်းမကြိုက်တဲ့ဒုက္ခရှိမှုမကြိုက်မှန်ပါဒုက္ခရှိမှုလို့ဟောဒီမက္ကဆုံးပြည့်ချက်နောက်ကနေပြီးတယ်မှန်ပါဗျာမချဘူးလားချပါဗျာဘယ်လိုဆုံးပြည့်ချက်ပါလဲဒုက္ခရှိပဲဒကာဓမ္မတွေဘယ်လိုများဆုံးပြည့်ချက်ဒုက္ခရှိပဲဩဒါဖြင့်ကျတော့ခန္ဓာပရိစ္ဆေသမှုပါမယ်ဒီချိန်နေအသက်ရှင်နေတာလဲတဏှာနဲ့အသက်ရှင်နေတာလဲဒုက္ခရှိပဲဥပါဒဏ်နဲ့အသက်ရှင်နေပြန်လားဒုက္ခရှိပဲကံနဲ့အသက်ရှင်နေပြန်လားဒုက္ခရှိပဲဒီလိုဆိုတော့ခန္ဓာကိုယ်ကလုံးမှာပဲချိန်ခန္ဓာပရိစ္ဆေမှာပေါ်ခြင်းရပေါ်ဒုက္ခကြီးပဲလို့သာခင်ဗျားတို့မြင်လာတဲ့တနေ့ဒုက္ခကဒုက္ခသစ္စာပိုင်းခြားခံရတာကပိုင်းမင်းနေနေအသိခံရတာကပိုင်းမင်းနေနေအသိခံရတာကဒုက္ခသစ္စာအသိဉာဏ်ကမဂ္ဂသစ္စာဖြစ်ပြီးတကယ်လားဒီလိုမနေဘူးလားမနေပါဘူးအဲ့ဒီတော့ဒီနေရာမှာရှင်ရဏကစကားတွန်းလိုက်ဒိုင်းဆန္ဒမင်းသိပြီလားရှင်တိုင်းမှာဒုက္ခကြီးဖြစ်ဒုက္ခပြက်ဒုက္ခမှာတော့မင်းဘာရှိသေးသလုံးကဲစဉ်းစားကြည့်တာဘယ်လိုမလဲဒုက္ခကရှိတယ်ငာငါဟာပျော်စမ်းกว่าမေးတယ်ရှင်တိုင်းကဘာတွေရှိတယ်ဒုက္ခပါဘူးငာငါဟာဘယ်နဲ့နေကြရှိပါဘူးပြုတ်နေပြီပြုတ်နေပြီဗျပြုတ်ပါပါပြုတ်ပြီအင်းဒုက္ခကြီးပိုင်းခြားခြားရတယ်ကရငာငါဥစ္စာဘယ်နဲ့တော့မရှိပါဘူးမရှိဘူးဆိုတော့ဒိဋ္ဌိကပြုတ်သွားဒိဋ္ဌိကဒကာဓမ္မတို့ဒိဋ္ဌိမဲ့နဲ့ညာနဲ့အမှန်သိလိုက်တော့ဒိဋ္ဌိပဲနဲ့နေတော့ဒိဋ္ဌိသေးချာပြုတ်သွားတယ်ဆိုတော့မရှင်းဘူးလားကဲဒိဋ္ဌိပြုတ်သွားပြီတကလားမခိုင်းတယ်မင်းသန္တာစဉ်းစားပါအောင်ကွာတဲ့ဒီဘယ်မလို့ငါဆိုတာများဒီထင်မရှင်းတာကြည်စမ်းပါအောင်ငါလေးများပြောစမ်းပါအောင်ကွာဘယ်ဟာများငါရှိသေးတုံးဆိုတော့ဘယ်နဲ့ဖြေမထင်ရမရှိပါဘူးရှိတာဖြေရင်လည်းဒုက္ခကြီးဖြေမှာမှန်ပါဘူးငါတော့ရှင်ငါတော့မပါဘူးနော်အဲငါတော့မပါဘူးတဲ့ဒါပြင်းမင်းဒီကားလို့ရှင်ရှေ့ဟာရှေ့ကဖြစ်နေတဲ့တရားတွေဟာရုပ်ကြောတွေလားမိမတွေလားလို့များပုဂ္ဂိုလ်တွေလားသတ္တဝါတွေလားလို့မင်းတန်တရားမရှိသေးလားမေးပြန်တယ်မယ်အဲ့ဒါသူကလည်းဖြေမယ်ထင်ကြတယ်ရှင်ပါဘူးဗျာဘယ်တန်တရားမရှိတာသူဘာမြင်လို့ပါလဲဒုက္ခပါဘူးဩဒါဖြင့်တရားဓမ္မဒုက္ခကြီးဖြစ်တယ်လည်းဒုက္ခပြက်တယ်လည်းဒုက္ခလို့သိနေတယ်သိသည်ငါဒိဋ္ဌိကိုလည်းစင်စေလို့တယ်စင်တယ်ငါဆက်တဲ့ဒိဋ္ဌိရောပြင်ပါပါဘုရားအင်းသက္ကရာဥစေတာရောပြင်ပါပါဘုရားစင်တယ်တဲ့ပုဂ္ဂိုလ်လေလားတ attva လေလားလို့ဆိုတော့ထင်တဲ့ဝိဇိကိစ္စနှခွဝိဇိကိစ္စကိုလာသေးရဲ့မှန်ပါပါဘုရားဘယ်လိုသူညာနဲ့ထင်လာပါလဲငုံလို့ဒုက္ခဖြစ်ဒုက္ခဖြစ်တာဒုက္ခပြတ်တာပဲသူညာနဲ့ထင်လာဒကာဓမ္မတွေဘယ်လိုထင်လာဒုက္ခဖြစ်တာဒုက္ခဖြစ်တာဒါနဲ့တိဏ္ဍဝိသိကိစ္စောပဲဝိသိကိစ္စာကုံသွားပြီဒကာဓမ္မတွေဒုက္ခပြေဒုက္ခပြေဓမ္မတွေဘာမှရှိတော့ဘူးတဲ့ရှိပါဘူးတပည့်ကြရပါတယ်အင်းဝိဒကတံကတော့တဲ့ဒကာဓမ္မတို့အင်းဒါပုဂ္ဂိုလ်တွေဒါသတ္တဝါတွေလားလို့ဗျာခင်ဗျားတို့နှခွအစိတ်ကလေးငါပေါ်သေးလားမှန်ပါပါဗျာဒါရင်ဝိဒကတံကတော့ဆိုတော့တန်တရားလည်းကင်းသွားပြီပေါ့ဗျာတိဏ္ဍဝိသိကိစ္စောဝိသိကိစ္စာလည်းလွန်မြောက်ဝိဒကဝေသာရိစ္ဆာပတ်တော်တဲ့ဒကာဓမ္မတွေရဲသွားပြီမှန်ရဲသွားပြီဒီမင်းညာကရဲသွားပြီရှေ့မှာဘာမှမရှိဘူးရှေ့မှာဘာမှမရှိဘူးပုဂ္ဂိုလ်တ attva ဆိုတော့ဘယ်နည်းနဲ့ပြောပြောရှိကိုမရှိဘူးကိုယ်ကိုယ်တိုင်မြင်တာဒီဥစ္စာမှန်ပါဘူးဒုက္ခသစ္စာသာရှိတယ်မှန်ပါဘူးဒီလိုမရဲတယ်မလားဟောဒီရဲတယ်မှန်ပါဘူးအဲ့ဒီမှာဝိပါကတံဝေသာရိစ္ဆာပတ်တော်တဲ့ဒီလိုရဲရင်လာတယ်ဆန္ဒရဲနေပြီလားကဲနောက်ပြန်မှရှင်ပြပြမယ်